ပြိုင်ပွဲလို့ဆိုလိုက်တိုင်းအနိုင်ရှုံးဆိုတာရှိစမြဲပါ။ပြိုင်ပွဲအဆင့်တိုင်းမှာအရေးနှိမ့်သွားတဲ့သူရှိသလိုတော့မင်းကလင်းလင်းဆိုတော့တွမ်းညင်ညင်မောင်ဆန်းကြတယ်။နောက်တစ်ဆင့်ကိုတက်လန်းသွားတဲ့သူတွေလည်းရှိပါတယ်။ဒီကနေ့ညကြံရှိနေတဲ့ပြိုင်ပွဲဝင်၃ဦးကြားကရေကုန်ရေခဲရှင်ပြိုင်မှုမှာ၂ဦးကညနေဖုံးချုပ်ပြီးပြိုင်ပွဲကနေထွက်ခွာရမယ်။ညနေဖုံးရှင်တဦးတည်းသာ final round ကိုဆက်တက်ခွင့်ရမယ်။တရုတ်မန်ကိုချပြရမယ်။ညနေဖုံးရှင်၂ဦးကိုမိနစ်အနည်းငယ်အတွင်းကျွန်တော်တို့အားလုံးသိရတော့မှာပါ။ကီးနေလေဆိုတာ네ဟုတ်ကဲ့ group DEF ရဲ့ semi final ပထမအတုံးဘယ်ရဆောင်းဒီဆိုရှင်ပြိုင်မှုကိုအားပေးလိုက်ကြရအောင်မင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပြည်ရဲ့နာမည်ကြီးဆယ်လီတွေတစုတစည်းတဲ့ပါဝင်ပြီးတော့ပထမဆုံးနဲ့အထူးခြားဆုံးအစီအစဉ်တစ်ခုဖြစ်တဲ့ The Max Singer မြန်မာ by signature နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့ The Max Singer မြန်မာရဲ့ host ပိုင်စီရဲ့ထွန်ပါဗျာဒီနေ့ည The Max Singer မြန်မာပြိုင်ပွဲကတော့ group DEF ကနေပြီးတော့နောက်တစ်ဆင့်ကိုတက်လာတဲ့မျက်နှာဖုံးရှင်ဆယ်လီတွေရှင်ပြိုင်ကြမဲ့ semi final ပထမပိုင်းပဲဖြစ်ပါတယ်semi final ဆိုမှာတော့ပို့ပြီးတော့အကျိတ်နယ်ရှိမယ်ပို့ပြီးတော့ရင်ခုန်စိတ်လှုပ်ရှားစရာကောင်းမယ်ကျင်းသေးတာကတော့ပို့ပြီးတော့ပျော်စရာကောင်းမယ်ဆိုတာကျွန်တော်မပြောဘဲနဲ့ပရိသတ်တွေသိပြီးသားဖြစ်မှာပါအခုဆိုရင် channel မီရုပ်တန်လိုင်းကနေကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေရောကျွန်တော်ရောအစင်သင်းဖြစ်နေပါပြီကျွန်တော်တို့ရဲ့မရှိမဖြစ်အရေးပါလာတဲ့ဆယ်လီစုံတော်ကြီးတွေကရောကဲကျွန်တော်တို့ရဲ့ဆယ်လီစုံတော်ကြီးဦးရိုင်းအမမခိုင်လေးထွန်းထွန်းနဲ့ညီမလေးရတနာမိုင်မင်္ဂလာပါမင်္ဂလာပါဒီနေ့အတွက် ready ပဲလားအစင်းသင့်မဲလားဟာ ready ပါ ready ပဲဟုတ်ကဲ့ပါဆယ်လီစုံတော်ကြီးတွေလည်းအစင်းသင့်ဖြစ်နေပြီပရိသတ်တွေလည်းအစင်းသင့်ဖြစ်နေပြီဆိုရင်တော့ပရိသတ်ရဲ့ရှင်မောက်ကိုဖိတ်ခေါ်ပေးခြင်းပါတယ်ခင်ဗျကျွန်တော်ပထမဆုံးဖိတ်ခေါ်ပေးမယ်မျက်နှာဖုံးရှင်က group D ကထောင်းဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်တစ်ယောက်ကတော့ group E ကပီကီဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါနောက်ဆုံးတစ်ယောက်ကတော့ group F ကရေခဲမုံဖြစ်ပါတယ်ခင်ဗျအခုပရိသတ်ကြီးရဲ့ရှေ့မောင်မှာကျွန်တော်တို့ရဲ့မျက်နှာဖုံးရှင်ဆယ်လီ၃ယောက်လုံးရောက်ရှိလို့လာပါပြီသူတို့တွေပြိုင်ပွဲဝင်ဖို့အတွက်အဆင်သင့်ဖြစ်နေပြီလားဘာတွေပြင်ဆင်ထားလဲနင်းနေလောက်တော့အင်တာဗျူးလိုက်ပါအောင်မယ်ကဲပထမဆုံးရေခဲမုံလေးပြိုင်ပွဲအတွက်အဆင်သင့်ဖြစ်ပြီလားဘာတွေပြင်ဆင်ထားလဲအဆင်သင့်ပါသူတို့တွေအားလုံးကိုအရေးဖြောချပြီးရောရေခဲမုံလေးကရေခဲပတာလေးမရက်ခတ်ပြီးနီနီအမဝဲလေနီနီဒီမှာရေခဲမုံငါလာပြီးစားမယ်တို့ပြင်ဆင်ထားတာပဲရေခဲမုံကတော့အလာကြီးပဲကဲနောက်ထပ်တစ်ယောက်တောင်းအောင်ရေခဲမုံကတော့ကျုံသွားပါပြီနော်ကဲဘလို့ပြင်ဆင်လာလဲပြောလိုက်ပါအောင်ဘေကဆန်းဆန်းညာကဆန်းဆန်းအစင်းသင်းဖြစ်အောင်ကျိုးတွေစားပြီးလေ့ကျင့်ထားပါရဲ့။အာ။ဘေဘက်ကဆန်းဆန်းညာဘက်ကဆန်းဆန်းကျိုးတွေတော့စားထားတယ်ဆိုပဲ။ကျိုးတွေတခွေခွေစားထားတယ်ပေါ့။ကဲသူတို့နှစ်ယောက်ကိုပြန်ပြောအနိုင်ဖို့ဝက်ကလေးရောဘာပြင်ဆင်ထားလဲ။ဝသားတုတ်ထိုးဆိုင်မှာစောင့်နေပါလား။ဒီစီစင်မန်ပီကီတို့ပတူမန်ကမ္မလိုမရအောင်
Aswangong Jusa Tuame, Piki Aswan, and Makan Sura. Tawe, Piki Aswan, and Makan Sazunella, Sazunella. Okay, that's why. Aswan, what Makan? Sally, Sally Minabosin, don't you got a Shimbian Buddha, Sindhi Pinibi? Turoli, Imbi Abine. အစင်းသင့်ရှင်းပြန်နိုင်အောင်လို့အခုခဏ break ပါမယ်ခင်ဗျာပြီးရင်ဘယ်တော့ဆောင်ရှင်းပြန်မှုနဲ့အတူပြန်လာမှဖြစ်တဲ့အတွက်ဆက်ဆက်စောင့်နေပေးကြပါခင်ဗျာကိုချွန်းချွန်းကိုအခါဖတ်ပြရင်အဖေကနိုင်ငံကျော်ဒေသန်ရှင်လာရင်ဟာဟာဟာတော့လုံးလိုက်သေးတယ်ဒီပေါ်တာလေးလုပ်တယ်ဟဲ့လားဟုတ်တယ်ဒီနေ့ရှင်ဒီမာဆင်ယော အီးစီစဉ်ကိုရန်ရိုက်စနေချာစတရီးတ်ဝဲမှာဂုံးစွာဖြင့်တင်ဆက်ထားပါတယ်အီးစီစဉ်ကိုမြန်မာအကောင်းဆုံးဒေတာကွန်ရဲ့တယ်လီနောမှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်တမက်စင်ကမြန်မာအစီစဉ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျအခုရှင်ပြိုင်မဲ့ပထမဆုံးအတွဲကိုဖိတ်ခေါ်ခြင်းပါတယ်သူတို့ကတော့ group E က Piki နဲ့ group F က ရေခဲမုတ်ဖြစ်ပါတယ်ခင်ဗျ အခု တီဆို ရှင်ပြိုင်မဲ့ ကျွန်တော်ရဲ့ မျက်နှာဖုံးရှင် နှစ်ယောက်ဖြစ်တဲ့ ရေခဲမုတ်လေးရော ဘွက်ကလေး ပစ်ကီရော အရန်ကို ချစ်စရာ ကောင်းပါတယ် သူတို့ တီဆို ရှင်ပြိုင်မဲ့ battle song တချင်းနဲ့လဲ လိုက်ဖက်ပါတယ် သူတို့ တီဆို ရှင်ပြိုင်မဲ့ တချင်းလေး နာမည်က ချစ်တဲ့စိတ် ဆိုတာ တဲ့ နားစင်လိုက်အောင် ခင်ဗျ Sora, day.
好嘞，好嘞。没老板要钱了，想你的来读的，没的来读的。对喽。是呀，丽丽。给七点水，那个等下接你呢，特别到阿贝旁边。当时呢，今天看看是不是都有对的？谁里送到几的？谁里送到的了？送到的呗，瓜。送到的呗。大呗。现在那骗的比都不对了，是店里老比。对比不？喏，给了你妈丽的哪买？哦，隔壁票比多的哈了，你妈丽。experience 呢，不喏，你嘛咧，胡嘛咧，是拉手呀，滴耶，胡你阿妈对个耶，说 expression 呢，太大了嘛咧哦，说，我对个滴手表皮木了，面咧表皮哦 ，biggy 咧有啦，伊个木咧有啦，哎 ，biggy 咧有 ，biggy 咧有啦，我滴滴牌嘛咯 ，biggy 咧有呗，表嘛，那伊个木了，拿皮套嘛，那滴牌呢嘛，伊个木咧呢对嘛，那嘛伊个木三秒，古阿都抽烟三来嘛 ，OK OK， 我 biggy 咧有咧，但我偏熟他滴啦，切切谁熟啦，说，阿鲁说，古阿咧。没了，我讲，哎，人家讲你了，光表姐是点样话啊？不如表姐，毕竟你啊，哦，不如表姐，对呀，我为啥哩呢？老你啊，连 movement 哩，哎呀，这不讲了，对呀，所有都来钱了，工作所有又都来钱了，那吃了。这个没来啊？这个没来嘞，吃些了，我也算都来钱了，那这个没啥来钱嘞，我就里头那一顿那。我也算都买出来一遍了。哼，吃了。老钱了。哎呀，我老表阿姆嘞，毕竟你阿苏娃啦，哎呀，高呢，毕竟你阿等你阿哩，阿鲁苗哩，下大大哩呢，阿鲁苗，哎呀，不，阿鲁苗虽然无锡，哎呀，哪条路高嘛嘞，哎呀，买的。给乌江，乌江，一个，一个，哦，我这个毕竟你啦，毕竟哦，杜阿表呢，毕竟有银表包，毕竟有银表没收利息哦，杜阿罗不如看不住钱，他清楚啦，伊们他妈苏大的高呢，能为别人洗的，他们路，隔离很哩嘛，比较不偏。哎，格里是罗里不？格里很里巴，你听下哩。你们他妈直接讲说格里哩，英国里巴哩，喏，哎，里边搞着表姨妈妈的买巴嘞，先说啦嘞，啊，但偏偏买了嘞，谁他妈拉鱼了，拉也看的里头，滴，那那里呢，我这里那里头来来多嘞，对吧？哦，大烟肚蛋里啊，喏，乌烟嘛开乌嘞，一个木子嘛当妈妈一般代表的，对吧？都找到看买了鱼都乌烟，大伯，加面的呀。给了妈妈看哩，给妈看哩，妈怎么样 ？OK， 水女的啊，姐姐，水女的啊，姐姐，别给嘞，提手票别歪，还办手担保嘛，妈耶，米嘞，老爷们当搞嘛嘞 ，OK 吧？手都还嘞，担哩啊嘞，给过嘞，哦，不如看嘞，吃些哈嘞，哦，下大大哩呢，悄悄哩是咯，悄悄一下下哩啵 ，sparkling 哩到了呀的路呗，啊，行，啊，今天不搞了，表妹们是。老老在好穿那裤，一样衫件的。我那在夜间冇，我讲哎，我话你哩工哩啦，啊哩，一样盖路高呢哩，跨个哩哩，啊一样在打，都啊哩衫件哩，老老。啊，违法呢，老他啦。嗯，哎，违法哩哩，一样衫件啦。你哩要把衫件嘞，把表件拿来。没有，不不不，是哪里啊？你本来都买了，你不能骗拿来。都是买表，都是买表。啊，买表，买买给你哩，你哩，但你哩收入掉，丢上掉说，喏，收完嘞还等。不要搞我嘞，还办木呀？你哩表表吧？吉他那边的呀呗。现在才三年。初中呢，查的片没？查的马里。查的马里片没？不呢？我讲着哦，查初中呢还是有没嘞？吉他人家也给我把这个有力拉他，比如嘛，高中时候对呀，大人都来不？嗯哼。喂，这就不要了嘛，这边给，然后第八嘛，特别。别的今天十里山老刘，看也白的呢。那么你没空，没空白没，他白没得要的呗。第二排嘛咯，毕竟你呢，啥表空白没，那第二排家嘛，谁给蒙的表 ？OK， 那所以，那双倍，
เนาะเตะๆจ๊ะๆคอนเฟิร์มหลุดได้ตัวเว้ยเนาะ तू บดุเลยสอคอนเฟิร์มหลุดหน่ายอ๋องหลุดมีคนมีอ่ะมาสนอจี้อเส้นได้มั้ยล่ะเร็วๆเด็ดๆปิกิเลียอ๋ออเส้นได้มั้ยล่ะอมันไอ้อมันไอ้พี่เนาะซะไล่อ๋องครับเนี่ยเออพี่ๆซะๆๆโอเคปิกิเลียနိုင်ငံเจ้ามาจ้องตั้วตက်တယ်มาตက်ผู้ดิเออตက်ผู้บ่าเด้1000 1010ตรงอ่ะกูนุนุเนี่ยกูนุนุไอ้อยู่อเลลาตรงอ่ะไอ้နိုင်ငံเจ้ามาดั้วดูด้วยไอ้ผู้เด้มล่ะกูชุนชุนโอตะคาผัดผู้เด้ฮ่าบาบิคลุ้ดไตบีตั้วบีอุทุนุตะคาผัดผู้เด้บาบิอุทุนุกาบ่ฮู้อุทุนุโกปฏิญาณได้มั้ยสิมีๆๆมีอย่าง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 ไม่ว่าอ๋อตัวโผ่นเนาะแข่นเลยบ่ปิกิเลโอนาลีไอ้มาอภิอ่ะနိုင်ငံจอเตี้ยตันရှင်ล่ะเฮ้ยเฮ้ยไอ้ดาก็รออภิกูมีฉีไปแม่ลิโอ้มีบ่บ่จอยปิกิเลโอ้ไม่มีปิกิเลโอ้อันตี้เนี่ยตะมีเนี่ยตะไงจริงนี่มะล่ะอ๋อหอดล่ะยังขินจ๋าเลยยังอแงแป้งนี่สัจจขินจ๋าหอดล่ะหอดล่ะจ๋าซ้าจ๋าตอกจ๋าตะเกียร์อันตี้ตะมีแท้อันตี้โหปูจุยเนี่ยปูจุยเนี่ยตะเกียร์โหปูจุยเนี่ยชิไลตาปิกิเล่เยอันตี้โหจุยซินเนี่ยมะเลพะยาพะยาปิกิปิกิซะเบนชิชิเล่มะล่ะหุล่ะซะเบนชิเย่มะล่ะซะเบนเวฟดิชิเย่อะล่ะโหฮ่าฮ่าฮ่าโหลเวซิไลตาเมเออเวกเล่เวกเล่โอ้เมเมเวกเล่คุณน่ะเราก็ပြောတယ်อันตี้ကိုปูจุยတယ်လို့ပြောတယ်เนาะอ๋ออันตี้ကိုปูจุยတယ်อันตี้ကိုปูจุยတယ်อันตี้ကိုปูจุยတယ်ตะเกเล่โอ้ไอ้ปิกิเล่ရဲ့ဖေဖေကိုဟောဒီอ่ะอูยะจุยတယ်ဆိုရင်ခွင့်ပြုมาล่ะเมเมไม่อยากဘူးเนาะအဲ့ဒါတော့လုံးဝခွင့်မလုပ်ဘူးအဲ့ဒါလောက်ကဲလောက်ခွင့်မလုပ်တကုံတိကြောင်းอ่ะล่ะတကုံတိကြောင်းစင်းล่ะဟုတ်လားမဟုတ်ဟုတ်ဘူးတကုံတိကြောင်းစင်းล่ะမဟုတ်ဘူးမဟုတ်ဘူးเนาะညီမလေးတယောက်ရှိလားชีชีเดชีเดชีเดสปีดอ่ะเลยชีเดไอ้ล่ะเลยมะล่ะชีอีมะล่ะสปีดอ่ะอืมไอ้นมาก็สปีดชีเดปีดอโมเดลเลยหลุดอ๋ออะแล้วสปีดนี่สปีดเลยชีเดบอร์ดาเลยหลุดเหรอโมเดอกูสักกัน30เว้ยจำมาแล้วเลยส่งน้องจี้ครับเนี่ยโหนำเเละมาล่าได้ป่ะเลยล่าได้ป่ะเลยหุ่ดได้มะล่ะนำเเละมานำเเละมาบาป่ะเลยล่านำเเละป่ะล่านำเเละป่ะเลยล่านำเเละจนจุลายออกัสล่าดังปารามะกะอูชื่อเนี่ยก้าวเนี่ยอาญาดิอกုံลงป่ะเลยโอ้จูริยอป่ะเลยอ๋อแล้วนำเเละมาอะยองนี่กาลาดิป่ะเลยมะล่ะนำเเละมากาลาดิป่ะเลยนำเเละมากาลาดิป่ะเลยลงว่ะอ๋อไอ้ดาก็ไม่ตีจ๋าอูสิ้นซาจิไล่ป่ะโหลนำเเละนำเเละตะลงเน่ล่ะ3ลงล่ะไปเปล่าไล่ดอยะบียะบียะซุยะบีจันน่ะบ่าไม่ดอนำเเละ3ลงล่ะ3ลงล่ะตะลงเน่ล่ะ3ลงล่ะ4ลงเนาะไม่จออ๋อลีลุโดไม่เจอลีลุเมฆาอเมฆาตะมี้ดิแท้ปุ๊ดเหมล่ะเซ่สักบลูอีเลยมาปุ๊ดซีเรียสอ่ะดูเวเซ่สักกันมั้ยจังเนาะดิกิเลียยูคาเนี่ยเอาฉิกแห่ปุ๊ดเหมล่ะฮะไม่รู้หรอกเนาะไม่รู้ไม่รู้ยูดาดิไม่รู้ปุ๊ดตงตงตงเนี่ยเอาฉิกตาตงเนี่ยเอาฉิกตาอ๋อไม่ถูกอ่ะตงเนี่ยเอาฉิกตาดงดงดงบ้านะอูทุนโนผัดตาเบรนบามาผัดตาแลเบรนมาผัดตาไอ้มาเทมาเอาไปเลยทุ่นๆเหยียวลิลิจีเนี่ยว่าไอ้แม่ว่าแต่ก้าได้มาเปียวเลยอ่ะกูเปียวได้มั้ยบ่บะมาเลยบ่ซึ้งได้มั้ยบ่เนี่ยเปียวแล้วไอ้แม่เดิมมาพี่เออก้าได้มาจ้ะเออเก๋เปียวต่อไปนิดนึงเก๋โกโก้ทุ่นๆจ้ะจีนเนี่ยต่อไปล่ะเปียวไอ้แม่เดิมมาเปียกันอภักกันแล้วล่ะตีอย่าไว้บีเลยสอจะตีไว้เมียมาเอาผ่มกันมูมล่ะเฮ้ยเนี่ยเนี่ยลงแล้วตูผ่มกันอ่ะเตยหลูဆိုလို့ရှင်เตยจาวาบีล่ะล่ะเตยจาวาอีตีตาอีโอเคถ้าสนเนาะเซลิซโนจี้เลยตูบดูแล้วซะตีวาบีนอกตะไบมาတော့กรุ๊ปดีก็ดาวน์เนี่ยฮอดิเยเกมหมกเลรุเนี่ยตีโซရှင်แมมุเนี่ยตูเปลี่ยนลาแก้บ่แมครับตลอดดูอ่ะตลอดดูอ่ะก้าวเปลี่ยนเลี้ยล่ะตักไข่เนี่ยไปเวซีซั่นอ่ะเว้ยพี่อ่ะเว้ยกระดูฉิดูไม่ใจไม่ซ้อมหรอกูมาซิงเกิลอีซีซั่นโก Grand Rise Signature Street Wear มากงซัวဖြင့်တင်ဆက်ထားပါတယ်อีซีซั่นโกမြမအကောင်းဆုံး data ကွန်ရက် Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်อีซีซั่นโก View မှာကုညီပတ်မို့ပေးထားပါတယ်သမက်စင်ကမြန်မာကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာရှေ့မှာတော့ကျွန်တော်တို့ချစ်စရာရေခဲမုတ်လေးနဲ့
piggy lero chain ne ti so shin pyan pi twa ba be aku naw tha battle song ko ti so shin pyan me myan na phong shin ne yak ga group d ga down ne group f ga ye ga mho phit ba de khmyar ငါတို့ဒီနေတဲ့ဘလောက်တောင်ရှိခဲ့တယ်လဲညောင်းနေချင်များစွာနဲ့ငါရှာခဲ့ဘသူမှမကြရင်လဲတချင်ဆုံးတဲ့ထိဆက်ဆိုမဲမရှင်းသင်ရနေထိုင်ရမြန်မာပြည်မှာရုံချောင်းမှာစီရီးစ်ထုတ်တာကောင်းတယ်တော်ပါပြီးကောင်းငါရှင်းလေးများကမိတ်ကမ်းမချိုက်ပါအာမပီလင်းငါအပြေလို့တော်ပါတော့ဒီအသံတွေကိုအောက်ကပြောချိန်ပါဒီလူရှင်မှာခဏတော့ချွေတာပေါ့တချေစုပြီးလက်ကုတ်တန်လေးတွေချာချင်မာတဲ့ဘတော့မှမဆို ကျွန်တော်မြေရုတ်တန်လိုင်းကနေဓမက်စင်ကမြန်မာအစီအစဉ်ကိုစောင့်ကြည့်အားပေးနေကြတဲ့ပရိသတ်များအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခု down Let me target me.
ထားခဲ့လိုက်ပါလေထောင်းနဲ့ရေကဲမို့ကိုနောက်တက်တစ်ခေါက်လက်ခုပ်တန်ချိန်နဲ့အားပေးပေးပါဦးခင်ဗျာကယ်ဆယ်လီစနော်ကြီးအရင်ဟုတ်မိုက်တယ်နော်ဆိုရတာတော့တကယ်ကိုအတန်ကောင်းအဆူကောင်းပဲ ဟုတ်တယ်ဘူးပြင်နိုင်မလဲဆိုတော့ဆယ်လီစနော်ကြီးပဲတိမှာပဲအခုလောလောဆယ်မှာတော့ဆယ်လီစနော်ကြီးတယောက်ချင်းစီရဲ့အမြင်ကိုသိကျင်ပါတယ်ကဲကိုထွန်းထွန်းကျွန်တော်ပထမတစ်ခေါက်နားထောင်နေရသည်ထောင်းကဘသူဖြစ်မလဲဆိုတာအရန်ကိုစိတ်လိုရှားပြီးတော့မေးခဲ့ဦးတယ်မေးခွန်းနေလည်းရှိရဲ့အဲဒီနေ့မှာတော့ထောင်းရဲ့အတန်ကိုကျွန်တော်တော်တော်ခံမှန်းနိုင်နိုင်ပြီဆိုတော့လည်းအရန်ကောင်းတ
ကျွက်လေးဆိုပါအရင်မြန်ကောင်းပါလေဗျာဟုတ်ညီမလေးရှင်ရတနာမင်းဟာဟုတ်ကဲ့ကိုကြီးအာဘယ်လိုပြောရမလဲဓာတ်ကိုပြောရမလားရေကဲမုတ်ကိုပြောရမလားနေ့ဆက်လို့ပြောမှာနော်ရေကဲမုတ်ကပြောခဲ့ဆိုဓာတ်ကိုပြောလို့ရโอเคဟုတ်အဲကိုထောင်းွားကြတော့တကယ်ဘောနော်ဆိုွားတာကိုတိတဲ့အကိုတွေတဲ့ကနှစ်ဦးတဲ့ကတဦးတော့ဖြစ်လိမ့်မယ်လို့ထင်တယ်ဘာလို့ဆိုအတန်းအရန်တူနေအဲ့လိုကာလာလေးကစပြီးတော့နားထောင်နေကိုထွန်းထွန်းကပြောကြတဲ့ကအော်ဟုတ်တာပဲဆိုပြီးအဲ့လိုဖြစ်သွားတယ်အတန်လေးကချိုပြီးတော့ဘောနော်အဲ့လိုမျိုးကောင်းတယ်ဟိုဘယ်လိုပြောမလဲအတိုင်ဖောက်ကလည်းညီကြတယ်ဟိုရေကဲမုတ်လေးကကြလိုးပစ်လေးနဲ့ဆိုွားတာဘောနော်လိုမျိုးအနိုဟိုအနိုင်တန်လေးနဲ့ဘောနော်လိုက်ပြီးဆိုနိုင်တယ်ဒီကဲမုတ်ညင်သွားတယ်။အဲ့ဒါခဲသွားလို့လုံးလေရေကဲမုတ်ကသူ့အတွဲတွေမရှိတော့လို့ကြီးကန်းနဲ့ဟိုဗာလဲ။ဟိုရေကဲမုတ်အတွဲမရှိလို့မဟုတ်ဘူး။အသေးတွေကွဲနေတယ်။ဩော်ဒါတချင်းကြောင်တချင်းကြောင်တချင်းကြောင်ရှင်းနေရဲ့။ဩကိုပိုင်ပဲရှိတော့တယ်။ခေါင်းအားကြီးလက်ထိုးပြီးတော့မဲဟိုမှာ။ဘာမှမဟုတ်ပါနဲ့။အကိုရှိပါလား။ဒါပေမဲ့အဲ့ဂျိုကြီးနဲ့တော့မထိုးပါနဲ့။အကိုရှိပါတယ်။အိမ်ကမိန်းမရိုက်လိုက်မယ်။ဆပ်ပလင်ဦးရိုင်။ဟမ်။ဦးရိုင်ရဲ့နော်အတွေ့အကြုံနေနဲ့ပြောပြပါဦးခင်ဗျာအဲဒေါင်းကတော့တကယ့်ကိုပညာရှင်ဘီဘီဆိုသွားတာတွေ့ရပါတယ်အင်မတန်အဆိုးပိုင်နိုင်ပါတယ်เนาะအဝေးတွေအထွက်တွေရောအနှုတ်တွေအသိန်းတွေသိပ်ကောင်းပါတယ်အတန်အလှည့်ပတ်ဟင်းဟီးဟီးဟီးဆိုလွတ်လဲ့တဲ့နေရာလေးဆိုတာဆိုတော်တွေမှလွတ်တက်တာဘလို့ဘလို့ဟီးဟီးဟီးဒီဘက်ကရေခဲဘုံကတော့ဒီပွဲမှာပဲဆိုနေဆိုနေတဲ့ကိုအတန်ပါဝါတွေကတက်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 လာပြီးတော့ပါဝါတွေပြရနေငြိမ်သွားတယ်ငြိမ်သွားတယ်ငြိမ်သွားတယ်အတန်ငြိမ်သွားတယ်တော်တော်ကောင်းတယ်အတန်လည်းငြိမ်သွားတယ်လူလည်းငြိမ်သွားတယ်ငြိမ်သွားတယ်အကုန်လုံးပဲပထမတော့ရေကောင်းပါလေတဲခွဲသွားတယ်ငြိမ်တော့ပျော်နေတာပဲရေကောင်းကစိတ်ညစ်စရာလေးကိုရေကောင်းခဲသွားတာဒီအခုကခဲသွားခဲပြီးတောက်သူတချင်းတချင်းကြောင့်သူ့မှုကလို့သူ့မှုကတော့အမှန်တည်းလေးသူစိတ်သွင်းတာတချင်းကြောင့်ပါတချင်းကြောင့်ပါချင်းညာကောင်းတယ်တရားစလုံးကောင်းအပြင်မှာပျော်နေဟုတ်တယ်မလားငိုနေတာငိုနေတယ်တခွဲနေတယ်ကိုထိုးကြောင်းနဲ့ကဲအဲ့ဒါပဲကဲအမပြောပြောမယ်ဆိုလို့ရေခဲမုတ်ကလေးကိုလည်းပြောချက်ပါရေခဲမုတ်ကလေးကလေစောင့်ညင်းနေမှသာဒီလိုအတန်ဒီပိုင်းနဲ့ဆိုလို့ရှင်ကိုရီးကလုံးဝကိုမှန်းလို့မရဘူးဖြစ်မှာကအခုတဖြည်းဖြည်းနဲ့အမဲဆိုရင်ဒီဓမတ်စင်ကာမှာကိုတော်ပို့ပြီးကောင်းလာအခုဆိုသုံးချိန်မြောက်လာသူဆိုရတာဖြစ်သွားပြီလေဟုတ်ကဲ့အဲ့မှာတော့အရန်ကောင်းလာပြီအရန်ကောင်းလာပြီဖြစ်နေတယ်အရန်ကောင်းပါတယ်မှုပြင်းနဲ့ဆိုသွားတယ်အဆွေးချင်းလေးဆိုတော့အခုငင်ငင်လေးတောင်မှလှုပ်လိုက်သေးတယ်နော်ကိုတောင်းရတော့ပြောစရာကိုမလိုပါဘူးသူ့ရဲ့အတန်ကဘလို့ခေါ်မလဲဆိုတော့လေတကယ်ကိုဟိုဘလို့ခေါ်မလဲပုံမှန်ကြားနေကြအတန်မျိုးမဟုတ်တဲ့ပုံစံလေးလေသူ့အတန်လေးရလေဒီတချင်းလေးနဲ့လည်းသူ့အတန်လေးနဲ့အရန်လိုက်ပါတယ်သူ့ချင်းလေးလည်းမခိုင်လေးတို့ကြိုက်ပါတယ်အခုလည်းရမ်းကောင်းပါတယ်သူ့တချင်းလေးလည်းကြိုက်ပါသမခိုင်လေးကအော်ဒီမှာဖြိုပြခဲ့တဲ့တချင်းလေးတွေကိုကြိုက်တာလားအမသူ့ကိုယ်ပိုင်တချင်းတွေပေါ့အရင်တော့တချင်းတွေပေါ့ဟောအမအဲ့လောက်ထိတောင်မှကြိုးပြီးတော့ဟောကောင်းကောင်းကဲတောင်းရေမသိတာငါတယောက်ပဲဖြစ်နေပြီနော်ကဲပြီးတော့ဖောက်ခိုင်တယ်ငါတယောက်လည်းဖြစ်နေပြီဒါဆိုရင်ရေကဲမုတ်လေးနဲ့အမေးဖြေလေးโอเค2မိနစ်ထပ်ပေးလောက်ရမယ်လောက်ရမယ်ခေါင်းတော်တော့တပိုင်းညမစကားပြောခိုင်းတော့โอเคဗျာနော်ထောင်းခဏလာခိုင်းနာမယ်ရေကဲမုတ်လေးနဲ့နောက်ဆုံးတေးကြအောင်မေးဖို့အတွက်ဆုံးတော့ကြီးအစင်းသိဖြစ်ပြီလားဖြစ်ပြီပါပြီရေကဲမုတ်လေးရောအစင်းသိဖြစ်ပြီလားကဲအစင်းသိမယ်ခါပြီသူပြန်ခါပါပြီပြန်လာပြီပြန်လာပြီပြန်လာပြီကဲအဲ့ဒါဆိုစလို့ရပါပြီခင်ဗျာမေးပြီမေးဟောပြီးခဲ့တဲ့တစ်ခါတုန်းကတော့ကျွန်တော်တို့ခံမှန်းလိုက်တယ်ဟာနိုင်ငံစီရနဲ့ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်ခံမှန်းတော့เออตัวเปลี่ยนပြောတယ်ရေခဲမုံကဘာပြောလဲဆိုတော့ကုကုထွန်းထွန်းနဲ့ကားထဲမှာဘာဖြစ်လဲဆိုတော့အဲကားရဲ့ကိစ္စနဲ့ပြန်ရှင်းပြပါဦးဟ
ဟုတ်တယ်အဲ့ဒီရန်သိကျင်တာဒီကားရကိစ္စလေးရှင်းပြပါအဓိကကားရကိစ္စကဘာဘာညာညာဆိုမသိလေကားရမှာဘာဖြစ်တယ်လဲဘာလဲဘာလို့ကိစ္စပဲပြောတာလို့လားဘာလားဆွေးနွေးလာလားဖြေရအရန်ရေးကြီးနေပြီနော်ကပြောပါကားရကားဘောတက်ခိုင်းနေကားဘောတက်ခိုင်းနေခုနကတက်ခိုင်းတာကားဘောခေါင်းမိုးဘောလားကားအထဲဘောလားထဲလေးကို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 ဆိုပါအင်းကြီးဘာဆက်ဖြစ်လဲဘာဆက်ဖြစ်လဲတကောင်းဝန်းစုပေးလိုက်တယ်။ဟဲ့။မရှိတဲ့အတိုင်းပဲ။မအေးဝေးစီစဉ်တာပဲဖြစ်ရမယ်။အဲ့ဒါဝန်းစုကားရဲ့ဝင်ခိုင်းတာရှေ့ခန်းလားနောက်ခန်းလား။အင်ဂျင်နီယာကို။နောက်ခန်း။ဟောနောက်ခန်း။ဟာမင်းပြစီထိုင်းနေရကြီး။တကယ်ကျွန်တော်ဒရိုင်ဘာဖြစ်သွားပြီနောက်ခန်းနေဝင်မယ်။ဟုတ်လေလှုပ်လှုပ်လှုပ်အရင်စက်ရှင်ကတက်လာအဲ့တော့ပြန်ပါစက်ဖြစ်သေးလေ။ပူတယ်တဲ့။အဲ့အကောဖွင့်ပူတယ်တဲ့။ခုနကပြောတာဟာနဲ့ तू ပြောနေကြအဲ့လိုပဲပူတယ်ပူတယ်ဒီနေ့မနေ့တော့ပါဒီမားနဲ့ aircon နဲ့ဖုန်းလာရမ်းပူတယ် aircon ဖွင့်တယ်ကတူနေတယ်ပဲဟောပြောပြီးအဆက်ပြောညီမလေးဘာဖြစ်လဲပြီးတော့ aircon လေးဖွင့်ပြီးတော့ညီမ तू ဘသူလဲဆိုတာခံမှန်းမှန်လေးဟိုမေခုံးမေခုံးမမူတည်တယ်လို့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 အဲ့တော့ကျန်နာဆက်စင်သာတဲ့ဩကောင်းကြီးတယ်မကောင်းလဲရောက်ကဖုန်းလာရောဝင်နေတာဒီမှာတော့တခုမေးမယ်ကိုထွန်းထွန်းနဲ့ရေကဲမုံနဲ့ကရေကဲမုံရဲ့တချင်းတစ်ခုမှာ MDB မှာကိုတွန်းတွန်းအဲရိုက်ပေးဘူးတယ်ဟုတ်တယ်မလားအာ MDB လေမေဘာ MDB ဘာဒီရေကဲမုံဆိုတာတချင်း MDB လေရောချနာပေါ့ဟဲ့ငါတို့ကိုသိရမလားရေကဲမုံလေရေကဲမုံလေးနဲ့လေမမနဲ့လေတချင်းတော့ချင်းနေတူတူဆိုပြီးတော့ကာကြတာမမီလာဝတာတူထူနေကြစဉ်ကြောစားလာပြီတတိယနေဝတာတူထူနေကြစဉ်ကြောဟာဟုတ်တယ်လေကြစဉ်ကြောဒီစားတယ်လေကကြတယ်လေအာသိပါပြီဖမ်းနေတို့တင်နာမန်တန် MTV မှာလည်းဘလားတောင်းတောင်းနဲ့လေဘယ်လိုပြောရမလဲမော်ဒယ်မင်းသားထူအောင်နဲ့ရိုက်ထားတာရှိရမလား MTV ထဲမှာဟုတ်ဘူးဦးရိုင်းနဲ့ပြောဆောင်တာဟေးဦးရိုင်းဟေးဟုတ်ပြီဦးရိုင်းနဲ့ပြောဆောင်တာဆိုမေးမယ်နော်သေးကြတယ်နော်ဦးရိုင်းနဲ့သေးဥဆောင်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူနဲ့သေးဥဆောင်မှုတယ်သေးဥဆောင်မှုတယ်အဲ့တော့ရေခဲမှုရဲ့ခန္ဓာကိုယ်ဘယ်အစိတ်အပိုင်းလေးကကဲအင်းတက်စီအကြဆုံးလေပြောပြပါဦးဟာဟုတ်ပြီမိုင်လေးရှက်နေတာရှက်နေတာဦးရဲ့ဘာတွေမင်းနေရတော့အဲ့ဒါတော့ဦးရိုင်းအင်းရချစ်ချစ်စုမှာကြောက်လို့ပြောပြတော့ဘူးဟုတ်ကဲ့ချစ်ချစ်ပြောတော့အရင်လှလာရဖြစ်ဝက်ချက်လေးကိုပြောပြပါဦးအရင်လာလာလျှောက်ချက်ပါဝါလာပြီးတော့လာပြီးတာ။နဲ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 ဆော့ပါဝါရလာပြီးတာ။နဲဆော့ခွေမှာပောက်တဲ့တခြင်းကမိုးပါတယ်မလား။ညီကြီးတော့ပါတယ်။ညီကြီးတော့ပါတယ်။အချိန်လေးကုန်တော့မယ်10 second ။နောက်ဆုံးရိုက်ဖြစ်တဲ့ရုပ်ရှင်ကမင်းသမီးအနေနဲ့လားမင်းသမီးအနေနဲ့လားလူဆုံးမအနေနဲ့လား။ကုန်ပါတယ်။အကုန်ပါတယ်တဲ့အကုန်ပါတယ်တဲ့ဒါမင်းသမီးလူဆိုးပေါ့အနုပညာလောကလူနဲ့ချစ်သူမဟုတ်မလားချစ်သူကအပြင်းရမလားအပြင်းရမဟုတ်ဘူးချစ်သူကပြီးမှထိုင်နေတယ်ဘာလို့လာပြီးနေတာလဲမခိုင်လေးပြီးမှထိုင်နေရလားမခိုင်လေးရဲ့ညာဘက်လားဘယ်ဘက်လားသူပေါ့သူပေါ့ညာလုံးရေရေကဲမောက်လေးချစ်သူပါရေကဲမောက်လေးချစ်သူပါ congratulationsဦးရိုင်ဘယ်သူလဲသိသိပြီဦးရိုင်ဒါဆိုတော့ဒါပါဒါပါတော့သိတယ်ကျွန်တော်တို့တယောက်နဲ့ဆိုင်သွားပြီသိဆိုင်သွားပြီကွာသိသွားပြီကွာသိသွားပြီရပါပြီကျေးဇူးအောက်ထုတ်ဒီမဆောင်လာနဲ့နော်အေးဆောင်ပါနဲ့ကျေးဇူးပါတယ်ချစ်သူမကြိုက်ရင်မဆောင်တော့ဘူးအာချစ်ချစ်ရဦးရိုင်နေရိုးလဲနော်ချစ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 ်ဦးရဲ့ထင်တော်ချင်းလိုက်တာချစ်ချစ်ချစ်လိုက်တာအဲ့ဒါကြောင့်မင်းကအန်ဒီအိုကြီးလိုက်လာတာ။ကျင်းရောက်တော့ဒုန်းနေတော့ချက်တရား။အိမ်ကမိမသိရိုက်တော့မယ်။အိမ်ကြီးတော့ထားခဲ့တယ်အိမ်မှာရှူတီးကိုအိမ်မှာအင်ဂျင်နီယာတော့အလိုက်ပို့ရတယ်။ဘလောက်ဒီစိတ်ကရောက်နေလဲ။လူကြောက်လို့ပါမကြောက်လို့ပါစိတ်စိတ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။အခုနှစ်မိနစ်လည်းပြည့်သွားပြီ။ဆယ်လီစုံတော်ကြည့်ရင်လည်းပရိသတ်တွေလည်းကျင်းနေပြီလို့ထင်ပါတယ်။ဟုတ်ကဲ့။ဘယ်သူဖြစ်နိုင်မလဲ။သိပြီပေါ့နော်။ကဲအဲ့ဒါဆိုရင်နောက်တစ်ပိုင်းမှာကျွန်တော် group E ကပီကီလေးနဲ့ဒေါင်းရဲ့ဒီဆိုရှင်ပြိုင်မှုနဲ့အတူကျွန်တော်မနေ့အမြန်အပြည့်အပြည့်လာမှာဖြစ်တဲ့အတွက် TV ရှေ့ကနေပြီးတော့စောင့်ကြည့်နေပါခင်ဗျာတောင်းရောင်စောင့်တော့ပြိုင်မဲ့ဖြစ်ရမယ်နဖူးရောပြောင်းလားကတော့နေပါပါပဲလာခဲ့ပါလို့ဩဤစီဇန်ကို Grand Rise Signature Street Wear မှာဂရုစွာဖြင့်တင်ဆက်ထားပါတယ်။ဤစီဇန်ကိုမြမအကောင်းဆုံးဒေတာကွန်ရဲ့ Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်။
ဒီ season ကို view မှာအကူအညီပတ်မပေးထားပါရယ် The Messenger မြန်မာရဲ့ group DEF Battle Sound တီဆိုရှင်မြန်မာနေပြန်လဲကြိုဆိုလိုက်ပါရယ်ခင်ဗျာအခုဆိုရင်တော့တီဆိုရှင်မြန်မာနောက်ဆုံးတရွဲပဲကြံပါတော့တယ်သူတို့ကတော့ group D ကတောင်းနဲ့ group E ကပစ်ကီတော့ပဲဖြစ်ပါရယ်ခင်ဗျာရှုပ်ရှင်နဲ့မမြဲပါတဲ့သူမှပုံပြီးအပေးတာကောင်းသလားပြောဒါလားလူပညာရှောက်ပြီးဖော်နေတာဂလကကွဲမှဆိုရင်လူလဲတွေသာဖားတစ်ပိုင်းငါးတစ်ပိုင်းနဲ့မြင်သားဒီဇိုင်းပရိသတ်ရှိရောက်မှအလုံးကလေးလေးအတိုင်းအဆွေအယုံနဲ့လက်ကုံမတောင်းနဲ့ဇီရွက်လောင်မျက်ခွန်းနဲ့မချွဲနဲ့ဒီလိုပုံစံမကြိုက်ဘူး Hey ငါလိုလူမှတော်ရင်ရှိဘူး Hey ဟမ်ပန်ဝဲချမ်ပန်ဝဲချပုံစံတွေမလောက်တာဖူမိတ်ကမလိမ့်ဘူးတော်ပါပြီကောငါချင်းလေးများကမိတ်ကမချိုက်ပါအမပေးလဲငါchila chisura kande menjamo mina mo tingle so jinde menjamo ludi along the jump to the clock way menjamo mina mo tingle chakyo shinde shin kande chiyara ja ja dang le ke bare shin kon love to be da hane menjamo lava lava kwe tui ta bo sa ni de che che အခုဆိုရင်တော့မျက်နှာဖုံးရှင်ဆယ်လီနှစ်ယောက်တီဆိုရှင်ပြိုင်မှုအတွက်အဆင်သင့်ဖြစ်နေပါပြီသူတို့နှစ်ယောက်ဘတ်တယ်ဆောင်းတီဆိုရှင်ပြိုင်မဲ့တချင်းလေးကတော့စတော်ဘယ်ရီချစ်သေးရှင်ပါတယ်ခင်ဗျာတော့မဟုတ်ပါဘူးကတော့လုံးဝမဟုတ်ဘူးကတည်းကရေကို ဆိုပြေလည်းမဟုတ်ပါသေးကြပါနဲ့ဆိုပြေမဟုတ်ဆိုပြေမဟုတ်ဆိုပြေစစ်စစ်မဟုတ်ဆုံးလားကျွန်တော်မေးလို့ထင်တော့မေးနေတာတော့ပေါ့
ออนไลน์มั้ยล่ะอ่าออนไลน์เนี่ยเนาะประมาณตัวตัวกี้เนี่ยเลยสู่อ่ะเนาะใช่เนาะประมาณตัวก็ไม่ไปผิดบ่เนี่ยป้ายเอาเสร็จแล้วไอ้เนี่ยออนไลน์เนี่ยปูพี่แล้วไม่ไปผิดบ่เนี่ยโอเคโอเคโอเคแจ๊ะๆแจ๊ะๆอ่าซวยนี่พี่ซวยนี่พี่แกทาวเนี่ยวะ cara cara wagle wagle cara how ye glorious rake cara cara ke thau ne wa atwae ni ni ne piki le ne thau le ye ti so shin myai mu phit par le khamya amaru akuru a long tabor dei ja ni ja de chana dei ba ma ma byo kin ma ทีมเมนเจอร์เลนี่อย่างตรงอู้ย้ายๆสเปียวไปบ่ครับเนี่ยเออเปียวมาเลยส่วนเนาะเนี่ยวสลุงอสูก็တော့ตะเก้กูด่าอสูปัญญาရှင်นี่ปีๆสู่ตัวได้ด้วยอิมแมนนวินปัญญาရှိပါတယ်ทะชิงกองๆสู่ได้เนี่ยวสลุงก้าวนี่ใจดิเจซูบาอู้ย้ายไม่ไข่เลยเปียวบ่ครับเนี่ยอล่นๆตายาหน้าเปียวไปก้าวมาเลยสู่ตัวอาลีอ่ะแลอมลีดาวน์ลีเนี่ยวัดกะเลียเราเปียวกูมณีเนี่ยတော့ตะคาเด้ ตลอดกูหน้าท้องลูกก้าวเนี่ยยังก้าวเนี่ยมารุมาก้าวหน้าเลียวเลยหน้าท้องอ่ะตะมิ้วหม่านพี่แล้วเลยหน้าท้องอ่ะตะมิ้วเนี่ยไอ้หลุมิ้วปอนเนาะกูอ่ะหลุดแล้วผิดเนี่ยป่ะเปาะไปเลยเปาะไปเลยยังแลก้าวมาเลยแกญีลีจ้าเปาะป่าวญีลีเทียนเมียนลีดิจวยตะชินนายอ่ะปยัตนาบาเลยสอยาลีกี้เนี่ยเมงลีกี้ก็เมญญีในนายลงมาเลยสอดาวยาเลยโกปิสก็ไม่ย้ายวาเว้เนี่ยอ้าวต้องเพียงสู้ว่าสอดาลงอ่ะอสูรเรยอ่ะเว้จ
ပေါ့နော်ဆိုတော့တက်မလိုက်တယ်ဆိုတော့နားတော်လို့ရဲကောင်းပါတယ်ဟိုဟာပီကီလေးဆိုပါလေတခင်နားတော်လို့ကောင်းပါတယ်သူ့အသံပေးချင်တယ်အဘသူလည်းပြောပြနော်အဲအခုလည်းကတ်မေးနေတာကဲညီမလေးညီမလေးပြောပါဦးညီမလေးပြောပါကျွန်တော်ညီမလေးကပြောချင်တာတော့ကိုပါပေါ့နော်ဒေါင်းလေးရောနောက်ပြီးတော့ပီကီလေးရောပေါ့နော်ဆိုရတာအရန်ကောင်းတယ်နောက်ပြီးတော့ तू ကဘယ်လိုလဲဆိုတော့အာကိုဒေါင်းဆိုလို့ရှိရင် तू ဟိုက်ပစ်တွေအော်တာလေလုံးဝအသံကိုဟိုသူ့အတန်အစ်မှန်ကိုပေါ်မှာဆိုလို့လုံးဝဖုံးနေဖုံးနေဖုံးနေဒါမှမရဘူးနိုင်ငံတော်အတန်ဆိုတာသိတယ်ဒါပေမဲ့နိုင်ငံတော်အတန်ဆိုတာနိုင်ငံတော်တကြီးနေတာဆိုတာလားနိုင်ငံတော်အတန်ဆိုတာသိတယ်တကယ်ကိုပြောတာနောက်ပြီးတော့ပီကီလေးဆိုလို့ရှိရင်လည်းတကယ်ဆိုရတဲ့ခါမှာကိုကလေအခုနားထောင်တာတဖြည်းဖြည်းနဲ့ပီကီအတန်ကတော့ရုံလုံးနေရထွက်ထွက်လာပြီလုံးဝလုံးဝထွက်လာတာအေးအစ်မှန်ဘလို့ပဲဖုံးတာဖုံးတာပေါ်လာတာပဲလေတော့လာစမြဲပါပဲဒါပေမဲ့နှစ်ယောက်စလုံးကအရင်ကတိုင်ဖောက်တယ်ညီညီအတွဲညီညီကဝါရလေးရလေတကယ်ရိုးတာပဲအရန်ကိုရိုးတာပဲရိုမက်တစ်ဆန်ဆန်လေးနဲ့လှည့်ပြောတကယ်ကိုစုံတွဲလေးလိုမျိုးပဲတကယ်မြင်ရတာပေါ့အရန်ကိုအားကျရတယ်နောက်ပြီးတော့အရန်လည်းကောင်းပါတယ်လို့ဂျေဇူးအရန်တက်ပါတယ်ကဲဒါဆိုရင်တယောက်ကြံသေးတယ်မိကိုမေးဖို့အတွက်5မိနစ်โอเคဒေါင်းကိုမေးမယ်ပီကီလေးကမေးပြီးွားပြီโอเคဆိုတော့အစင်းသင်းဖြစ်နေပြီလားဖြစ်ပါလေလေဆိုတော့ကြည့်မေးဖို့မေးခွန်းနေရောအစင်းသင်းဖြစ်နေပြီလား ready ပဲ ready ပဲဆိုရင်ဒေါင်းကိုစပြီးမေးလို့ရပါပြီခင်ဗျဘာပေါက်တာလဲယင်နာမည်မှာအပေါက်ပါလားနာမည်မှာအပေါက်အပေါက်နာမည်မှာတော့မသိဘူးနားမှာတော့အပေါက်ရှိရဲ့လူပြန်မျိုးရှိရဲ့မလားအစိုးရတွေနဲ့ဦးလေးတွေတို့ဘာတို့အကိုတွေတို့ညီတွေတို့အဲ့လိုတွေတော်ရဲရှိရဲ့မလားဟုတ်တယ်ဟုတ်တယ်ပြီးခဲ့တဲ့ဘက်တော့ခေတာတီးကောင်းနေလို့ပြောရတယ်သူကသူဒါပဲအမေကတခွေးခွေးပါတော့ရှိကြပါလားဩတောင်ကူသားလားတောင်ကူသားတီးလားကူတော့တောင်ကြီးမှနေနေတယ်အဲ့ဒါဆိုတောင်ကူမွေးငါကြိုက်တယ်ဗောအဲကြိုက်တာဗောမွေးငါတော့ကြိုက်လားကြိုက်လားကြိုက်လားတဲ့ရန်လုံးသားရတော့တောင်ကူ
ဟုတ်မဟင်လားဘာမှကြားကြပါဘူးအဲတော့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 တ
ดาวอย่างส่องดอไผ่ไม่ผิดอ่ะมั้ยเออดาวอย่างส่องดอจีเว้ยจีบาเลยมะมะตามันอยู่ผู่เลยอยู่ตาผู่เลยอตาผู่เลยเนี่ยมะมะไข่เลยอ่ะเออผู่ก็เปี่ยงอ่ะสามดอไผ่ผู่ก็เปี่ยงล่ะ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 ผู่ก
ာတော့စုံတာလေဟုတ်တယ်နေရလေနေနေရလေပြောဟဲ့ဒီရိုက်တိုင်းလက်ထဲမှာပဲလာအောင်မယ်ဟုတ်တယ်တော့စားတော့မရဘူးလေကွာဟုတ်တယ်မလားအမျိုးထဲမှာ drum တီးတဲ့လူရှိလားမင်းလေးမင်းမလေးပြောပြ second 30ပဲကျန်တော့တယ်ဒိုင်သူကြီးရေမျိုးတော့စဉ်းစားကြည့်တာရှိလားရှိကြလားရှိမှာပေါ့နော်ဂျင်မာပေါ့နော်မလုံးနဲ့ရှိရင်ရှိရင်ပြောပါမရှိရင်မရှိဘူးပြောပါဟုတ်တချင်းလေးကိုကြိုက်လားဟော listen to the radio ကြိုက်လား listen to the radio နာမည်ကနှလုံးပဲမလားနာမည်ကနှလုံးလည်းပဲမလားနည်းနည်းနည်းဒေါင်းလိုပဲဒေါင်းလိုပဲနည်းနည်းလေးအကောင်လေးတကောင်ရဲ့နာမည်ပဲမလားဟာဟောမင်းဖြစ်နေမလားနာမည်ဆိုတာအများကြီးရှိပါတယ်ကျွန်တော်ရှိမှာအမေကျွန်တော်ရှိပေးထားတယ်အမေပေးထားတယ်ကျောင်းနာမည်အိမ်နာမည်အာအများကြီးပဲနာမည်နာမည်မှာတော်တော်များမဲ့ပုံစံနဲ့တော့များနာမည်မှာလေးဟိုဟာလေးပါရမလားဘလို့လဲဆို little ဆိုတာလေးပါလားအေးဟုတ်တယ် little ပါဘေးရဲ့စံတွေလေးမှာများဝဲလားဝဲလားစံတွေဝဲလားဒီလိုမျိုးတွေဝဲလားမခင်ဗျာခင်ဗျာစံတွေလေးမှာဝဲလားဆိုပြိုင်ပွဲတွေဝင်ပြိုင်မှုလားမလားစုရမှုလားမလားဟုတ်လားဟုတ်အဲဆိုပြန်ဝဲလားပြန်ကျင်တာပေါ့ဗျာမမမပြန်ကျင်တာပေါ့ပြန်ကျင်တာပေါ့ဗျာပြန်ဘူးတယ်လို့ဒီမှာလူတွေတော်တုတ်တယ်တိလားဟိုနေနေစဉ်းစားကြရတော့ဖြစ်သွားပြီနော်ကိုရင်းကဘသူနဲ့အလောက်တူတူပေါ့နော်တွဲလို့ဘူးလဲဆောဆောင်းတော့မေးသွားမဖြေသွားဘူးဟုတ်တယ်ဖြေအပ်ဖြေအပ်ဖြေအပ်ဖြေကျွန်တော်တရုတ်ဆောင်နဲ့လောက်ပါတယ်ဟုတ်လားအဆောတရုတ်ဆောင်တရုတ်ဆောင်ဘသူကလောက်တာလဲထုံးလို့လားတရုတ်ဆောင်ထုံးလို့လောက်တာဟုတ်ပါဘူးဟုတ်ရေးခဲ့လောက်ချက်လာပါလို့ဩကိုထုံးတော့ဟိုတရုတ်ဆောင်တူရိုက်မအောင်ပြောတာဟုတ်မဟုတ်သူလျှောက်ပြောတာတရုတ်ဆောင်မဟုတ်လောက်မဟုတ်ဘူးနော်ဘာဘာဟုတ်မဟုတ်ဘာဘာဘာတော်တော်ဆိုကောင်းနေတယ်ဘာမှတရုတ်ဆောင်မလို့နဲ့ဒါပြောနေသွားပိုရေပိုရေဟုတ်ကဲ့ပါပြီကျေးဇူးများတင်ပါတယ်နှစ်မိနစ်ပြည့်သွားပါပြီကိုကိုထုံးတော့လောက်လဲခါပါအကိုပါလေသွားပြီနော်ဆယ်စတော်ကြီးဆယ်စတော်ကြီးမေးပြီးသွားပြီဟုတ်ကဲ့အခုဟိုကလေးက host ကောင်မေးခွင့်ရှိလားမေးလေဘာတိကျင်လဲပြောလေဘာတိကျင်လဲပြောလေဒီဒီဒီဒေါင်းเนี่ยအကိုပြည့်သွားပါပြီခင်ဗျာတချင်းတစ်ပုတ်ထဲမှာ1မိနစ်ပြည့်သွားပါပြီကျွန်တော်ကတော့ထပ်ပြီးတော့ဆိုချင်တာပေါ့ဗျာဟုတ်ဘုရားဘုရားတကယ်လေးဖတ်ပြီးဆိုချင်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဒေါင်းကြောင့်ကြီးဟုတ်ကဲ့ပါအခုဆိုရင်တော့ဆယ်လီဆုံတော်ကြီးရလည်းမေးခွန်းနေမေးပြီးသွားပြီနှစ်မိနစ်လည်းပြည့်သွားပါပြီကျင်လဲကျင်နေကြလိမ့်မယ်လို့ထင်ပါတယ်ခက်မှန်းလို့ရလောက်ပြီလို့လည်းကျွန်တော်ယူဆပါတယ်အခု group DEF ရဲ့ပထမပိုင်းတီဆိုရှင်ပြိုင်မှုကြီးကတော့ပြီးစီးသွားပါပြီအရန်ကိုစိတ်လုံရှားရင်ခုန်စရာအချိန်ကိုရောက်လာတော့မှာပါဘာဖြစ်လို့လဲဆိုတော့မျက်နှာဖုံးရှင်၃ယောက်မျက်နှာဖုံးချွတ်ပြရမှာဒါပေမဲ့၃ယောက်လုံးတော့မဟုတ်ဘူးဒီတစ်ခါမျက်နှာဖုံးချွတ်ပြရမယ်မျက်နှာဖုံးရှင်က၂ယောက်တောင်အဲ့တော့ပို့ပြီးတော့စိတ်လှုပ်ရှားရေခုန်စရာကောင်းပါအဲ့တော့မကြခင်မှာကျွန်တော်အဖေနဲ့အတူအမြင်ဆုံးပြန်လာခဲ့ပါမယ် TV ရှိကနေတပွားမှမခွာပါနဲ့ခင်ဗျာတိတ်တအမြင်ကျင်ဆုံးမျက်နှာဖုံးရှင်ကဘာသူဖြစ်မလဲပီကီရေခဲမို့ရေခဲမို့ကျွန်တော်ကြီးညာပေးမယ်မျက်နှာဖုံးရှင်ကတော့ဘာယူဘာယူဘယ်သူလဲမဆင်ညာအီစီစဉ်ကို Grand Rise Signature Street Wear မှာဂရုစွာဖြင့်တင်ဆက်ထားပါတယ်အီစီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရက် Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်အီစီစဉ်ကို Commando အဖြစ်အချို့ရေးမှာ Co Sponsor အဖြစ်ကုညီပန့်ပို့ပေးထားပါတယ်The Maxinga မြန်မာအစီအစဉ်ကနေ
ပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအခု group DEF ရဲ့ semi final အဆင့်တီဆိုရှင်ပြိုင်မှုကတော့ပြီးစီးသွားပါပြီမဲပေးပြီးတော့ဆုံးဖြတ်ရမယ့်အချိန်ကိုရောက်လို့လာပါပြီပရိသတ်တွေရောဆယ်လီစုံတော်ကြီးတွေရောအရန်ကိုအရေးကြီးတဲ့အချိန်ခါပါပဲဘာဖြစ်လို့လဲဆိုတော့ group DEF ကနေပြီးတော့မျက်နှာဖုံးရှင်ဆယ်လီတယောက်တည်းကိုသာနောက်ဆုံးအဆင့် final ထိကိုတည်ဆောင်သွားမှာဖြစ်ပါတယ်ဒီတော့သူတို့ရဲ့ရှိစေရမယ်လမ်းကြောင်းဟာဆယ်လီစုံတော်ကြီးနဲ့ပရိသတ်တွေရဲ့လက်ထဲမှာတရားရာဂိုင်နှုံးမူတည်နေပါတယ်တေးသေးချာချာမဲပေးကြဖို့တော့လိုတာပေါ့ပရိသတ်တွေပေးတဲ့မဲတမဲကရမတ်တမဲနဲ့ညီမျှပြီးတော့ဆယ်လီစုံတော်ကြီးတွေပေးတဲ့မဲတမဲကရမတ်ဆယ်မဲနဲ့ညီမျှတာဖြစ်ပါတယ်ဒါကြောင့်မို့လို့ကိုပေးလိုက်တဲ့မဲရဲ့အရေးအတွက်ကအရန်အရေးကြီးလုံးပါတယ်ဒါကြောင့်မို့လို့တေးသေးချာချာစဉ်းစားပြီးတော့မဲပေးစီခြင်းပါတယ်မဲပေးဖို့အတွက်စဉ်စားဆုံးဖြတ်နေတဲ့အချိန်မှာမျက်နှာဖုံးရှင်၃ဦးတီဆိုရှင်မြန်ခဲ့တာလေးတို့ကျွန်တော်နဲ့အတူပြန်ကြည့်လိုက်အောင်ခင်ဗျာမင်းတို့တည်းရေရာချင်းညာများစွာလမ်းညာလဲလဲမရှိပါလားရှင်တဲစိတ်ဆိုရာဝေးဟာမရသူပါဘာကြောင့်ကျွန်တော်တို့ဓမ္မစင်ကမြန်မာရဲ့အဖွဲ့သားတွေဟာမဲရည်တွက်လို့ပြီးဆုံးသွားပါပြီခင်ဗျာမဲစာရွက်လေးကိုကျွန်တော်လက်ထဲကိုကမ်းပေးပါအောင်ခင်ဗျာဟမ်ဟမ် love you ဝါဝါအခုဆိုရင်တော့မင်းဘုန်းရှင်ဆယ်လီ၃ဦးအတွက်အဖြေစာရွက်ကျွန်တော်လက်ထဲမှာရောက်ရှိလို့လာပါပြီ။မင်းဘုန်းရှင်ဆယ်လီနှစ်ယောက်ကတော့သူ့ရဲ့တေးဥမှန်ကိုပြည့်တက်ကြီးကိုချပြမှာဖြစ်ပြီးတော့တယောက်ကတော့နောက်ဆုံးအဆင့်တီကိုတက်လန်းသွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးကျွန်တော်ကြီးညာပေးခြင်းနဲ့မင်းဘုန်းရှင်အတွက်ပေါ့။မဲအရေးအတွက်အ ਨੇ ဆုံးရပြီးတော့ပြည့်တက်အမြင့်ကျင်ဆုံးမင်းဘုန်းရှင်ကဘယ်သူဖြစ်မလဲ။ပထမဆုံးကြီးညာပေးခြင်းပါတယ်။ကျွန်တော်ကြီးညာပေးမယ့်မင်းဘုန်းရှင်ကတော့ピギーပထမဆုံးမ
မျက်နှာဖုတ်ချွတ်ပြရမယ်သူကရှေခဲမုတ်ဖြစ်ပါလေခင်ဗျာကဲဒါဆိုရင်ဒေါင်းနဲ့ဘကလေးခဏနားလို့ရပါပြီရှေခဲမုတ်တို့လက်ခုပ်တန်လေးတစ်ခေါက်လောက်အားပေးပါဦးခင်ဗျာတိကျလာကတော့ပြိသက်တွေရောဆယ်လီစုံတော့တွေရောအရန်ကိုတိကျင်မြင်နေနေတဲ့မျက်နာပိုင်ရှင်မျက်နှာဖုံးရှင်ကရေခဲမုတ်ဖြစ်နေပြီအဲ့တော့ပြိသက်တွေရောဆယ်လီစုံတော်ကြီးတွေရောသူဘသူလဲဆိုတော့မသိခင်မှာတစ်ခေါက်ကျွန်တော်တို့ရဲ့ဆယ်လီစုံတော်ကြီးမန်းနာနဲ့တူသလားဆိုတော့သိအောင်ပြန်မေးပါဦးမယ်မကန်လေနန်းခင်စေရပါပဲဟာကဲညီလေးအောင်နန်းခင်စေရပါပဲနန်းခင်ပဲနန်းခင်ပဲနန်းခင်နန်းခင်ပဲနင်ခန်းနဲ့ဒါပဲပရမတော်လည်းအဲ့ဒါပဲမလားဟုတ်တယ်အဲ့ဒါပဲပြောမှမပြောဘူးပြောဟာကဲတော့ဆိုရင်ဆက်လီစုံတော်ကြီးတွေခက်မန်းနဲ့မျက်နှာဖုံးရှင်နဲ့ရေခဲမုံနဲ့တူတူဖြစ်မလားပြီးမှလွဲတယ်ကွမ်းတော့ပြီးမှလွဲရင်တော့ကွမ်းတော့လွဲရင်တော့လေလေးအောင်လုံးကွမ်းကွမ်းတယ်လေကိုတော့အပြတ်ပဲဒါပဲဒါပဲရေခဲမုံလေသူတို့ပြောဆိုနန်းခင်ပဲဖြစ်မလားဘသူပဲဖြစ်မလဲသိရအောင်မျက်နှာဖုံးချွတ်ပြဖို့အတွက်အဆင်သင့်မယ်လားဖြစ်သေးတယ်စိတ်ကောင်းပါကိုကိုကြီးကနေတဲ့ဟိုပင်လယ်သမားတွေဟုတ်တယ်နော်ပြည်သူတွေတွေ့ရင်တရားဟုတ်တယ်မလားသူတွေ့ရင်နေတရားအထက်ပြောပြောချင်နေတရားနော်ဘုရားတို့တွေ့ကြကဲဒါပေမဲ့သူတို့ကပရိသတ်တွေကမျက်နှာဖုံးရှင်ကိုအယံကိုတိကျနေကြပြီနော်မျက်နှာဖုံးချွတ်ပြပေးပါချွတ်ဘူးချွတ်ဘူးဟန်တနာပါလေ तू မချွတ်ချင်ဘူးကိုကိုပိုင်ကိုကိုပိုင်နေရောပါလေကဲတာယာဝရောက်သွားပြီကဲတာယာဝရောက်သွားပြီတာယာဝရောက်သွားပြီဟဲ့ကဲကျွန်တော်ဒီလိုပဲစက်နေကြအေးကြီးစမ်းအကဲဟုတ်ပါပြီကျွန်တော်ရဲ့ညီမလေးဘသူဖြစ်မလဲဒါမှမဟုတ်ညီမလေးပဲဖြစ်မှာပါတိရအောင်မျက်နှာဖုံးလေးချွတ်ပြလိုက်အောင်ခဏလောက်နောက်ကိုလှည့်ပေးပါဗျာဒနဒနဒန်ဘယ်သူလဲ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 အာရိုးချင်နေစကြောတယ်လျှော့နေပြီကြောနေကြတယ်လေဘယ်သူလဲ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 သာလို့ပါသာလို့ပါဟေးဘယ်သူလဲပြင်းပြင်းတော့ပြင်းပြင်းတော့ဘယ်သူလဲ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 နန်းခင်စရာပဲနန်းခင်စရာပဲနန်းခင်နန်းခင်ပဲချက်လို့ရပါပြီခင်ဗျာချက်လိုက်ချက်ခါတော့ရေခဲမုတ်လဲမှာเนาะထွန်းထွန်းမခံရတော့ဘူးတော်ပါဘူးထွန်းထွန်းမခံရတော့ဘူးကိုထွန်းထွန်းမခံရတဲ့ခံရတော့ဘူးခံရတော့ဆလီစုံတို့ကြီး၄ယောက်ဆိုတော့ 100% မှတ်သွားတာ 100% မှတ်သွားတာအေးရေခဲမုတ်တော့တကွက်ရောက်သွားပြီတန်တန်ကဲရေခဲသူနဲ့ကိုနဲ့လည်းကြမ်းမှာနှစ်နှစ်လောက်ကိုသတိုက်ကိုအတူတူနဲ့ချင်းနေဆိုကဆိုတော့သူ့အတန်ကြီးအရန်ကိုဟန်နေပါအကုန်သိသွားတာလေနေခေကအဲ့လိုပဲလားဟမ်အဲ့လိုလို तू ကဒါပဲပုံအတန်အတန်ကရမ်းအတိသွားတာလေအဲ့လိုဖြစ်သွားတာဥယိုင်တော့ဘာဖြစ်လို့တိသွားတာချက်ချင်းဘာဖြစ်လို့တိသွားလဲဆိုတော့ဒါ तू နဲ့ပွင့်ရင်ပြောလို့ရှိရင်တော့ तू နဲ့ကိုရင်းနဲ့အလုတ်လုတ်ဖူးတာတော်တော်များပါတယ်ပြီးတော့သူ့ရဲ့ character ကိုကောင်းကောင်းအနီးကဒီလိုမျိုးပဲတယောက်တစ်ယောက်နဲ့နောက်ပြောင်ပြီးအမြင်နေနေရတာဆိုတော့တိတာပေါ့တိတယ်ဟုတ်ဟုတ်ကဲညီမလေးရောညီမလေးလားညီမလေးပြောရချင်ပါနန်းခင်အရန်တန်သွားတယ်ချင်းညီမလေးနေပြီးတော့မှစုံမှုလားဆိုတော့ဘလို့စိတ်ခံစားမှုမျိုးဖြစ်သွားလဲနန်းခင်ကိုရာမမတ်မိဘူးအဲ့တော့အမအမမိနေဆိုမမ်မိုရီယယ်ရီကောပြန်ခွာပေါ့။အော်ဟုတ်တာပဲဆိုတော့ပြန်ပြီးတော့ပေါ့နော်။ဟုတ်တယ်နောက်တစ်ခုနော် Festival မှာတွေ့လိုက်သေးရလို့ဒီလိုမျိုးစုံတဲ့အခါမှာတွေ့လိုက်သေးတယ်ထပ်ပြောမလို့ပဲ။အော်မပြောတော့ပါဘူးလို့တကယ်သိလား။အမနဲ့တချင်းနေအတူဆိုကြတယ်ကကြတယ်ဆိုတော့ကြတော့ဘလို့ဘလို့ဖြစ်သွားတယ်။မခိုင်လေးတို့ကိုထွန်းထွန်းတို့ဦးရိုင်းနေတို့ရာအငဲတန်းနောက်နေပြောင်းနေတာကြတော့သိရဟော။တကယ်တချင်းဆိုတာဆာသိမယ်လို့လည်းထင်တယ်ပေါ့နော်။ပြီးကိုယ့်ရဲ့ character ကိုကလုံးဝဖျောက်ထားတာပေါ့နော်။သွာလာနေတဲ့ပုံနေဟိုမိုက်ကင်တာအစပေါ့နော်။များသောဖြင့်တကယ်ကဘယ်လက်နဲ့ပဲမိုက်ကင်တာ။အဲ့တော့များသောဖြင့်ဒီမှာဆိုတောက်ရှောင်းညာနဲ့မိုက်ကင်နေပြီးကားရဲ့ပုံစံအစဘယ်နဲ့ကင်တော့ဟိုပါပေါ့နော်။
ဟိုကိုနဲ့တူတယ်အဲ့ဆိုနန်းခင်နဲ့အတူတူပဲဟာလာမအမအော်ပဲဆိုလို့ရှင်ဘဲနဲ့ပဲအဲ့လိုမျိုးဆိုတာတချင်းဆိုရင်ပထမဆက်ဆာအော်၄ယောက်မှလို့ကို့ဘောတော့၂ယောက်လောက်ပင်မန်းနိုင်မထင်တာပေါ့နော်စတက်တယ်မှအမဂွမ်းဂွမ်းတော့လားအဲ့မှာစတက်ကလေးဟိုဟူဟာဘောဒီ၄ယောက်ထဲမှာစိတ်ဝင်စားစရာရှိရတာဟိုနန်းခင်မဟုတ်ခင်ဟိုဟာဘောရေခဲပုံမှာပြောခဲ့တာပေါ့နော်โอ้กูรู้ฉิเตโหอะคาเดมี่กูทุ่นน้องเนี่ยก้าบอมาสุดาอะไรเกษาเนี่ยนอกพี่รอนักเก็บเปล่าล่ะตะเก้อะกูเนี่ยจะมาเนี่ยตีเหรอโหบอลงตะมาล่ะเราอ่ะเลยโปรแกรมนี่อายยะยะเลยเออว่าสวยอันนี้กูอันนี้กูล่ะตรงอ่ะเออว่าสวยกุยตัดๆสู้ปูเรปูเรลุ้นๆสู้เออนี่ปูเจ๊เด้งมาลุ้นๆเตะพี่รอตุ๊ดๆเปลี่ยนเลยป่ะนะไอ้เฉยนี้ดิป่ะမခိုက်လေးတဲ့ခါကျတော့ဒန်းစဲကရဲစားတယ်တောက်တယ်တောက်တယ်ဩပေါ်ကုန်ပြီဩကျန်ပါအဲ့လိုပေါ့နော်ဒီအိုင်တဲ့ခါကျတော့စားလေးပြန်ပြောပြတယ်သမီးကဒီလိုလို့သမီးကဒီလိုလို့ပေါ့အဲအမတဲ့ခါကျတော့ပွဲမှာစုံတာပေါ့နော်မားကကျတော့စုံတာနည်းသေးရဲ့နော်မားကတစ်ခါစုံတယ်အမအရန်တော်တယ်အမလုံးဝတော်တာပထမစမန်းတဲ့ချိန်မှာနန်းခင်ဆရာလို့ပြောကြတဲ့ကနန်းခင်ခေါင်းကုန်လို့စိုးနေပြီတည်ရောလူကြီးကလည်းပြက်နေပြီသစ္စာကလည်းပထမတစ်ပုတ်မှာတည်သွားတယ်သွားပြီဒါပေမဲ့လည်းအတန်ကိုတည်ရလေညီမအတန်ပေါ့နော်မတည်လို့ထင်ခဲ့တာပေါ့နော်ဟာတည်တာပေါ့အတန်ရင်းနှီးနေရဟုတ်အဲ့တော့ဒီကိုတို့သမက်စင်ကမြန်မာအစီအစဉ်ဟုတ်အခုလိုမျိုးပျော်ပျော်ရွှင်ရွှင်လာရောက်ပူပေါင်းပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ညီမလေးဘာဖြစ်လို့သမက်စင်ကမြန်မာအစီအစဉ်ကြီးမှာပါဝင်ဖြစ်တာလဲဒီပွဲလေးရပေါ့နော်အခုမြန်မာပြည်မှာစလုပ်တယ်နိုင်ငံခြားမှာတော့တကယ်ကိုနမည်ကြီးနေပြီအဲ့ program လေးကိုလည်းနိုင်ငံကြီးလိုက်ရတဲ့အခါမှာဒီကံလန်းမှုနိုင်ငံလက်ခံလိုက်တယ်ပြီးတော့ကိုပေါ့နော်ဟိုမဖော်ထုတ်နိုင်ဘူးလို့ထင်ခဲ့တာအထင်နဲ့အမြင်နဲ့အရန်တလွဲစီဖြစ်သွားခဲ့တယ်ပေါ့နော်အဲ့တော့အခုနိုင်ငံကစင်ပေါ်မှာတက်လာတဲ့အခါမှာနိုင်ငံကိုစုံနောက်တရားစုံစမ်းထောက်လှမ်းကြတယ်ဘာသူဖြစ်မလဲဘာသူဖြစ်မလဲစင်အောင်မှာကြတော့နိုင်ငံကကိုဘေးနဲ့မှရှိရဲ့ဆယ်လီကိုပြန်ပြီးတော့စုံစမ်းထောက်လန်းနေရတာအာစုံစမ်းတာပေါ့သိရလားနေဘယ်သူလဲဆိုမပြောပြအောင်တယ်အေးရောအမပြောပြရင်ကြည့်မနေတော့ဘူးဟောနိုင်ငံကမေးလို့ရှိတာနိုင်ငံကမေးလို့ရှိတာဟာမေးတယ်မေးတယ်ဘယ်သူလဲကိုလည်းပြန်ချီတာမသိဘူးဟိုကိုပြန်စာချုပ်ထိုးထားတယ်လေအဲ့တော့မျိုးလုံးပေါက်ကိုတေချာကြည့်ရကြည့်တော့သူကမျက်နှာလွဲထားတော့အလိုအလိုအော်အဲ့တော့အခုနိုင်ငံကရေခဲမုတ်ရေခဲမုတ်ဝတ်စုံလေးကိုဝေးရတာပေါ့နော်ရေခဲမုတ်ဝတ်စုံလေးကအပြင်မှာတော့အရန်ချစ်စရာကောင်းတယ်။အော် TV ထဲမှာမြင်ရလေအရန်ချစ်စရာကောင်းတယ်။စင်ပေါ်ကကြည့်ရင်လည်းအရန်ချစ်စရာကောင်းတယ်။နိုင်ငံကိုယ်တိုင်စားကျင်တယ်။ကောင်းပါလေသူချစ်ဖို့ကောင်းလားထပ်မေးသေး။ချစ်ဖို့ကောင်းတယ်။နိုင်ငံကိုကြိုက်လား။ဒီဝတ်စုံဝယ်ရတဲ့ခါမှာပေါ့နော်။နိုင်ငံက cube အပြင်မှာလည်းကွာ cube ပုံစံသွားတာလည်းမဟုတ်ဘူး။ cube လည်းကွာမလိုက်ဘူးပေါ့နော်။ဒီမျိုးနိုင်ငံကနည်းနည်းပေါ့တီတီခက်ခက်ညံ့ညားပုံစံလေး။အော်သူကမခယူဘူးလားတီတီတဲ့လား။အဲ့တော့တီရဝတ်တဲ့ချိန်မှာလောကခယူတဲ့ပုံစံတွင်ထားတယ်။ကတာအစားပေါ့နော်။လက်တီရအစားသွားတဲ့ဟာလက်ခုပ်တီတာအစားပေါ့နော်။ကို cute တီလောရတဲ့ချိန်မှာပေါ့နော်။ကိုမလုတ်ဘူးတဲ့ character တခုလောရတဲ့အချိန်မှာအရင်ကြီးလဲပျော်ရွှင်နေစိတ်လို့ရှားတယ်။ဒါပေမဲ့ဒိုင်းနေခက်မှန်းတဲ့ခါမှာမန်းတဲ့ကြောင့်စိတ်မကောင်းအဲ့တော့ခုနကနန်းခင်ဟိုပြောပြပါလေရှိရယ်ခုနလှုပ်လဲလှုပ်ပြပါနော်လက်လေးကိုလှုပ်လှုပ်တာအဲကတာလေးပေါ့အဲ့တော့ဒီဝတ်စုံကိုဝေးရမယ်ပေါ့နော်ဝေးရမယ်တော့အင်းကိုယူသွားလို့ရရတာမရဘူးဘယ်လိုရမလဲမရတဲ့ခါကျတော့မှန်တယ်မှကြည့်ပြီးတော့အဲ့လို item လေးဖြစ်အောင်ကိုယ့်ကိုအိမ်မှာရောကျင့်တာလားဒါမှဝေးပြီးတော့မှကျင့်တာလားဟာအဝတ်ကိုယူသွားလို့မရဘူးလေအိမ်မှာဒီအိုင်းမဲ့လေ့ကျင့်ရတာဘာမှမဟုတ်ဘူးပုံစံလေးပေါ်အောင်လို့ဟုတ်တယ်ဟုတ်ဘာလို့လဲဆိုတော့အကွာနန်းခင်ကိုအပြင်မှာမြင်ဘူးတယ်တွေ့ဘူးတယ်သို့တော့နန်းခင်ရဲ့ပုံစံကခုနပြောသလိုပေါ့နော်တီတီတက်နဲ့လေ तू ကတမအခုလိုမျိုးမခီယူဆိုတော့အဲ့လိုမထင်ဘူးဒါပေမဲ့ကိုတယောက်တည်းကိုပြောတာပါကျန်တဲ့လူတွေဒီပွဲတောက်ရှောက်မှာကိုစည်းကိုလေအဲ့လိုမျိုးလေးကန့်နေတော့အင်းကမိန်းမဆူမှလည်းကြောက်တယ်ဒါပေမဲ့လေဒါပြိုင်ပွဲပဲလေလုံးဝမယ်မဆူမဆူလုံးဝမဆူညီမလေးကန့်ချင်တော့ကန့်လို့ရတယ်အဲ့မဆူမှာအမတော့ဓမ္မကြီးရိုက်ရိုက်ပြီးပို့တယ်တော့ကျွန်တော်သိတယ်ညာရိုက်ရိုက်ပို့မှာရိုက်ရိုက်တော့ကြောက်ပို့နေတာသူဘာနဲ့ရွေးမလဲဒါပဲရွေးရမယ်ဟာရွေးရမယ်လေနေကျေးဇူးတင်ပါတယ်ညီမလေးအခုလိုမျိုးဒီစီနီးမှာပါဝင်ဖြစ်တာရောအခုလိုမျိုးညီမလေးရဲ့အမှုပညာအရေးသေးတွေကိုလာရောက်ဖော်ထုတ်ပေးရတဲ့ဟောကျေးဇူးတင်ပါတယ်အခုညီမလေးကမျက်နှာပေါင်းချုပ်ပြီးတော့နန်းခင်စီယာမန်တိအောင်ပရိသတ်ကြီးကိုပြသသွားပြီးပါပြီအဲ့တော့ပရိသတ်ကြီးကိုနှုတ်ဆက်တဲ့အနေနဲ့တချင်းလေးတစ်ပုတ်တီဆိုဖျော်ဖြေပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျာဒီ The Mask Singer မြန်မာပါပေါ့နော်နန်းခင်တချင်းတစ်ပုတ်လေးရေးထားပါတယ်အဲ့တချင်းကတော့အားလုံးပေါ့နော်ကြိုက်မဲ့တချင်းလေးဒီဒိုင်ကလူကြီးမင်းနေလဲကလို့ရမဲ့တချင်းလေးရေးထားပါတယ်ပြရမယ်တော့အဲ့တော့ You are my puppy ဆိုတဲ့တချင်းလေးကိုခံစားပြီးတော့လိုက်ကပြီးပါအောင်ပေါ့နော် Baby You are my puppy
ใจมาเส้นเหยียดตัวเลยว่าเลยสองหูงาเล่าได้ป่ะเนาะโอ้มูยาไปยานเนี่ยตุนี่ลูกลาสุกะจ้ะติดชาเปลี่ยนไม่รู้กูเปลี่ยนไปแล้วสินซ้าไล่ได้คามาอัตตันนังเงี้ยตายยินตุพิเศษเฉยมาอัตตันลงว่าเผาดูไม่เอาตะชู่ตุเนี่ยบ่เลยเปล่าป่ะเนาะสกาเปล่าไอ้เฉยมาတော့อัตตันตะမျိုးตะชิ้นซวยไอ้เฉยมาอัตตันตะမျိုးมะไข่ลีเนี่ยกาจ้ะตะจันมาต้งลีเนี่ยกาตัวอ่ะไปมาดาช่องส่งมือตัวนังเงี้ยอัตตันตัวนา ตีเลยเปียโกทุ่งๆกาจ๋าแหละนักเก่งเนี่ยตะชิ้นมาตัวเตี้ยวส่องปูได้เฉยมาคู่เนี่ยอย่างยิ่งนี่แหละตัวตีไล่ตาพ่นสว่าเนี่ยเวสวันมากะล่ะจ๋าแล้วนักเก่งเสียตัวตัวตีเลยอ่ะบ่เนาะเอาใส่ลงมาไม่กล้าอูดาแม้แหละอกางซုံးพี่อ๋อเนาะนอกซုံးเฉิงจิ๋อเล็งแก่ล่ะเว้ยบ่อ่ะ ဒီလိုမျိုးပေါ့เนาะအကင်အင်တာနက်ရှင်နယ်မှာအရန်အောင်မြင်တဲ့ဒီရှိုးမှာပါဝင်ရတဲ့အတွက်ကြောင့်မလို့ဂုဏ်ယူတယ်အရန်လဲစိတ်လို့ရှားတယ်ပျော်ဖို့လဲကောင်းတယ်ဒီပရိသတ်တွေလဲဒီပေါ့เนาะဒီချန်နယ်မီမှာကြည့်ရှုနေကြတယ်သမတ်စင်ကယ်ကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးလဲချန်နယ်တွေကြမယ်လို့လဲထင်ပါတယ်ဘာလို့ဆိုတော့နန်းခင်တို့ကိုယ်တိုင်ရောပဲပေါ့เนาะဒီအရာလေးကိုဟိုပြမယ်ပ
နိုင်ခွဲနေစပြမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲအားပေးကြပါဦးဘသူတွေကိုဒီပေါ်တော့ဒိုင်းနီယာထုတ်ပေါ်ကြမလဲဘသူတွေက MX ဖြစ်မလဲဆိုတာအားလုံးခံမှန်ပေးကြပါလို့နောက်ခေတ်အနေနဲ့ဖိတ်ခေါ်ခြင်းပါတယ်မင်းအများဆုံးရတဲ့မျက်နှာဖုံးရှင်ကိုကျင်းညာခြင်းပါတယ်ခင်ဗျာဒေါပီပီဂီနောက်တစ်ဆင့်ကိုတက်လန်းသွားမယ်မျက်နှာဖုံးရှင်ကတော့ကျမတော်ဗျာကျမတော်ဗျာမဆင်းရ ਈ စီစဉ်ကို Grand Rise Signature Streetwear မှာဂုံယူစွာဖြင့်တင်ဆက်ထားပါတယ်။ ਈ စီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရက် Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်။ ਈ စီစဉ်ကို View မှာအကူအညီပတ်မို့ပေးထားပါတယ်။မင်းဖုန်းလေးချက်ပြလိုက်အောင်ခဏလောက်နောက်ကိုလှည့်ပေးပါဗျာ။ဘယ်သူလဲ ဘယ်သူလဲWho are you? Who are you? Who are you? Chulo, ya ba mi kya? Oh my! Yeah!
သမက်စင်ကပြန်မှာအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအခုဆိုရင်တော့ကျွန်တော်ဘေးမှာမျက်နှာဖုံးရှင်ဆယ်လီနှစ်ယောက်ပဲကြံမာတော့တယ်တယောက်ကတော့သူ့ရဲ့တေးဥမှန်ကိုမျက်နှာဖုံးချွတ်ပြီးတော့ပြသသွားပြီချစ်စရာကောင်းတဲ့တချင်းလေးနဲ့လည်းတီဆိုဖြောပြပြီးွားပြီကျွန်တော်ရဲ့ဆယ်လီကျွန်တော်ရဲ့စနောကြီးတောင်လိုက်ကလိုက်ရတယ်ဒါပေါ့ဟုတ်တယ်ကဆိုတော့လေကရတာပေါ့သူတီဆိုကယူအမိုင်ပါပီဆိုလာပဲเนาะဟိုကော့ရပ်စ်ပိုက်မှာဦးရိုက်နဲ့ထွန်းတို့ you are my puppy အဲနော်ဦးရိုက်နဲ့ထွန်းတို့နဲ့လည်းညှိုးထိုးပြီးတော့ထွန်းတို့ကဘလို့អော်လိုက်လဲဦးတို့ဦးနေရဟောတော့မဟုတ်တော့ဘူးပါပီလေးလို့អော်လိုက်အားကြမခံဘူးကြီးလို့မអော်ပါနဲ့အပီနေတာလည်းခုတီးပြီးတော့ဟုတ်ကဲ့ပါအခုမျက်နှာမုန်းရှင်ဆက်လီနှစ်ယောက်ကြံသေးတယ်တယောက်ကတော့အုတ်စု final အဆင့်ကိုတက်လန်းသွားမှဖြစ်ပြီးတော့မျက်နှာမုန်းရှင်တယောက်ကတော့ပရိသတ်ကိုမျက်နှာဖုံးချွတ်ပြရမှာဖြစ်ပါတယ်အခုပရိသတ်ပေးတဲ့မင်းအများဆုံးရတဲ့မျက်နှာဖုံးရှင်ကိုကြေညာခြင်းပါတယ်ခင်ဗျာနောက်တစ်ဆင့်ကိုတက်လန်းသွားမယ်မျက်နှာဖုံးရှင်ကတော့ဟောင်းပီဂီဟောင်းပီဂီဘာဘီဟောင်းဘာဘီဟောင်းပီဂီပီဂီဟောင်းပီဂီဟောင်းပီဂီဟောင်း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 ပီဂီဟောင်းပီဂီดาวปีดาวปีดาวดาวดาวเอ๊ะดูตัดมั้ยดาวล่ะดูตัดมั้ยครับดาวดูเลยปีกีดาวปีกีดาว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 พี่มาเลยกับเบรดจีดาวละกุ๊ดตันเนี่ยตะคอกหลอกอ้าไปเลยบ่ครับတောင်းရေဂုံယူပါတယ်နောက်ထပ်မြင်းနဲ့အစ်စ်နေမှာထပ်ပြီးတော့ကြိုးစားဖို့အတွက် fighting နားလို့ရပါပြီတွေ့ပြန်ပြီသူနဲ့ကိုနဲ့မျက်လုံးညင်းတော့ချောင်းနေတာတော့လည်းရှင်နဲ့ပစပါလဲတဲ့ဒါမသိဘူးဩသူကဝတ်တဲ့ရှူကဘဲတဲ့တကယ်မသိသေးဘူးပရိသတ်ကြီးရောဆယ်လီဆောင်တော့တိပြီလားတိပြီလားတိပြီလားမတော့တိပြီလားတိတဲ့ကချစ်စရာပီကီလေးကဘာသူဖြစ်မလဲကိုတွန်းနော်ညာညီလေးကစပြီးတော့ဘာသူလဲပြောင်းမလားမြေခရဏပြောင်းတယ်မြေခရဏပြောင်းလို့ကြပါဟဲ့ပြောင်းလိုက်အဲကျွန်တော်ကတော့ခုနနောက်ဆုံးချိန်ကြီးတော့ကျွန်တော်တယောက်မှန်းတယ်ဗောနော်ဟုတ်ဒီအချိန်မှာနောက်တစ်ယောက်ကိုကျွန်တော်ထပ်ပြီးတော့ကတ်မှန်းရင်ရက်ကလည်းပဲဖြစ်ဟိုလေမေလို့ထင်တယ်မေမေတယောက်ဆောင်အစိုးရမော်ဒယ်မေဟုတ်တယ်ပထမတော့မှန်းတာဘယ်သူလဲအဲသူမဟုတ်ဘူးမဟုတ်လားโอเคဒီမလေးလည်းမေပဲမေပဲလားအမေပဲမေအမေလို့ထင်တယ်အနိမ့်မိုင်လားမသိဘူးနော်ရှာဟုတ်တယ်အမေဆိုအနိမ့်မိုင်လားမသိဘူးလို့ဥရရောကိုပရမရောခမန္နာလားဂျူရောခမန္နာဟုတ်တယ်ဂျူရအခုကစုပ်အဂျွဲလားဂျွဲရောခမန္နာဂျွဲစုပ်ပြည့်တစင်လားအေးနော်စိတ်ထဲမှာအဲ့လိုကြီးလဲမတင်ကြဘူးဟမ်အာဒါတောင်းတဲ့ကိစ္စကြီးကိုယ်ကစုပ်ပြည့်တစင်မဟုတ်ဘူးကိုယ်ကမရောယောက်ျားပဲဟာကိုယ်ယောက်ျားပဲတခွန်းပဲပြောမယ်ဟာလာဒါပဲဒါပဲဂျူရကတခွန်းပဲဂျွဲပဲဂျွဲပဲဘူးရမရောဂျွဲပဲဂျွဲပဲသူကယောက်ျားပဲသူကတော့ယောက်ျားပဲတခွန်းပဲကျွဲပဲကျွဲပဲကဲတော့ဥမပဲကျန်တော့လေမခိုင်လေးကတော့ဒါဘာပဲပြောပြောပထမတစ်ခေါက်တုန်းကလည်းပန်းအောင်ချဲအခုကလည်းမေလည်းဖြစ်နိုင်တယ်လို့ပန်းအောင်ချဲအတန်လေးလည်းလည်းဆင်တယ်ဆိုတော့ပန်းအောင်ချဲထားလိုက်မယ်တို့ကတော့ပန်းအောင်ချဲโอเคထွန်းထွန်းရဲ့မိုင်လေးရဲ့အမေဟုတ်ပါဦးမေနော်ဥရကျွဲအမပန်းအောင်ချဲအဲ့လိုထင်တယ်ကဲမေအမတို့ရဲ့ထင်မြင်ယူဆချက်တွေနဲ့ထက်တူကြပါမလားအရင်ကြည့်ကျင်နေပြီကျွန်တော်လည်းကြည့်ကျင်နေပြီကျွန်တော်အသိဉာဏ်ဆုံးပဲနောက်လဲခိုင်းလိုက်တော့ကြည့်ကျင်နေပြီကျွန်တော်လည်းခိုင်းလိုက်တော့လည်းအစင်းသဖြစ်လိုက်မဖြစ်လိုက်မမေးတော့ဘူးနောက်ကိုသာလှည့်ပေးလိုက်တော့နော်ဖြစ်ဖြစ်လှည့်ရတော့မှာပဲဘယ်သူလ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 ဲကဲလာလာမလာဘယ်သူလဲမလာဘယ်သူလဲလဲဘယ်သူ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 လဲမန်းစားဟူးခေါ်ချင်သေးဘူးမန်းစာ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 းမန်
မေလို့ထင်ကျူပဲမလေးလည်းမေပဲလေဆိုတော့ပန်းအောင်ချဲထားလိုက်မယ်သူကတော့ချူလို့ရပါပြီနေတော့ဒီဒီလီနေတော့ဒီဒီလီကိုမန်းအမန်နေတော့ဒီဒီလီပိမ့်ပိမ့်လေးစောက်တော့လေးရောက်ပိမ့်ပိမ့်လေးရောက်ဒီဒီလီဟမ်ပြောင်းပါမပြောင်းပါမမဝါဝီဟေးဝါဝီဒီလေဝါဘာဆိုရနေနေပြပါလေမနေမနေခွန်းမနေမနေတော့ဖျက်ဆိုတော့မချစ်တော့မချစ်တော့တော့မချစ်တော့မနေကဲခလာရပြီနေရရပြီခလာရပြီကဲကျွန်တော်တို့ဆယ်လီစုံတော့ကြီးလုံးဝလွယ်သွားအတွက်လက်ခုပ်တိုင်အခြေလေးတစ်ချက်လောက်ကြည်စမ်းအာမနေထားပါတော့ဟာဦးရိုင်းမခိုင်လေးကတော့မသိဘူးပေါ့နော်ခွန်းကလည်းထားလိုက်ပါတော့ယောက်ျားလေးမလို့မသိဘူးမြမလေးကတော့သိတင်တယ်လေလေအစိုးရအချင်းချင်းလေခင်မရင်းနေပြီးတော့ခင်မရင်းနေပြီးမလားပြောတော့ဒီတိောက်နဲ့မရရဆိုတော့ပြင်မာတော့တခါမမြင်ဘူးဒါမဲ့မဟုတ်ဘူးလေမသမီးကအမနေနေကသမီးနဲ့ကွဲကွာသွားတာနည်းနည်းကြာသွားနှစ်တွေကြာသွားတော့ဂျပန်ကိတရဟဲ့လားအင်္ဂလိပ်ကအင်္ဂလိပ်ကဂျပန်ကိကလေးကငါအမနဲ့အင်္ဂလိပ်နဲ့ဂျပန်ထွက်အဲ့လောက်ကိုမနဲ့အဲ့လောက်ခင်တော့ကွာတူတူသွားတူတူလားတူတူစားအဲ့လောက်တော်ပြီယတနာမိုင်မဟုတ်တော့ဒီတခါတော့ဒီကတော့ဒိုင်းဒိုင်းလေးရောဆယ်လီစနော်ကြီးလေးရောခံဘက်ကပေါ့ဒါလည်းရပါကဲကိုပိုင်ပြောပြီပေါ့ခံနေကြပါငါတို့ကတော့ရိုးနေပါပြီကိုပိုင်ရေကိုကကျင်းနေတယ်လေအစိုးရပြောပြီးသားမသိပါဘူးလို့မထင်တော့ဘူးမထင်တော့ဘူးလေလုံးမထင်တော့ဘူးလေစဉ်းစားမထင်တော့ဘူးမမခုနလေးမှငါတို့ကပန်လို့မှမဆုံးသေးဘူးမမအရက်ရှည်လာတော့ငါ့အမောင်အဲ့လောက်ရက်ရှည်မယ်စောနော်တွေစောနော်တွေမေးတော့သပင်းအရှင်နဲ့လာတော့မေးရလေမေးတော့သူကဟာဟာလို့ဖြေရလေမဟုတ်ဘူးအတန်တွေကိုဘောင်းစုံလုတ်တက်တာပထမဆလာတော့ကအတန်မြင်းမြင်းလေးဆိုတော့ဟုတ်တယ်နော်ဟိုမင်းကအဲ့အခုတချင်းဆိုတဲ့အချိန်မှာအတန်တွေပြောင်းလာလားပြောင်းတယ်ပြောင်းပြီဆိုတော့အပုတ်တိုင်ကိုသူ့ဟာနဲ့သူလန့်အောင်မလုံးမမတိတာအောင်ဆိုရတာပေါ့ဟုတ်တယ်ဟုတ်ဘယ်လိုပြောဆိုရလဲဆိုရအောင်စဉ်းစားလို့မရဘူးဆိုရအောင်ဘယ်လိုပြောမှာလဲဆိုရအောင်ဆိုရအောင်ဆိုလို့ဆိုရအောင်ဘာလို့မဲလို့မရအောင်လေဟုတ်တယ်အဲ့လိုပြောင်းလို့တော်တော်တော့ပြောင်းတာတော်တော်ပြောင်းမှာပြောင်းတာပထမတစ်ခေါက်ကတတန်းဒုတိယတစ်ခေါက်ကတတန်းတတိယတစ်ခေါက်ကတတန်းဟုတ်တယ်ဘသူကများအတန်ပြောင်းဟိုင်းလိုက်လေအတန်မပြောင်းကြောင်သိရင်သိမှာပေါ့အတန်ပြောင်းတာအတန်ပြောင်းဆိုတာဘလူပဲဖြစ်တာသူ့အရေးချင်းလေကွာအရေးချင်းပဲတကယ်အရေးချင်းပဲအတန်လေးပဲဟိုအဓိကတော့လေဟိုအရေးချင်းအများကြီးပါဒါအဆိုတော်ဖြစ်တဲ့အတွက်တချင်းဆိုတာကတော့အရင်ကောင်းတယ်ဒါကတော့ကျွန်တော်ပြောစရာမလိုတော့ဘူးဒါပေမဲ့ကျွန်တော်မှန်းခဲ့တယ်မှာပန်းအောင်ချဲပါတယ်စိုးပြေးတင်ပါတယ်မေးပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့လိုငငယ်လေးတွေဟိုတီနေဂျာပေါ့ဆာလေးတွေစိုးတဲ့ပုံစံမျိုးငငယ်ပါသေးရဲ့ဟုတ်ပါတယ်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 အဲ့လိုပြောတာဟုတ်ဒါပေမဲ့အဲ့လို item လေးပေါ့နော်အဲ့လို item လေးလို့တဲ့ခါကျတော့ဟိုဒါဖုံးကွယ်ထားအောင်နော်ကိုယ်ဘာသူမှမသိအောင်မျက်နှာဖုံးလို့မှာပေါ့ဒီလို item လုတ်ထားတာအရန်ကိုတော်ပါတယ်အဲ့တော့ thank you ပရိသတ်ကြီးလည်းကွမ်းသွားပြီကျွန်တော်ဆယ်လီစုံတော်ကြီးလည်းကွမ်းဝိုင်ဟုတ်စီလဲကွမ်းဝိုင်တကယ်ခဲရတာတကယ်တကွမ်းကနေပဲမဟုတ်ကျေးဇူးတင်တာတခုရှိတယ်နော်ဘာလို့ထွန်းထွန်းကနှစ်ပတ်လောက်ရှိသွားပြီ तू မခံရတာအခုပြန်ခံရတော့ကျေးဇူးတင်တယ်အရင်ကျင်းနေနေကိုကြီးပါကျွန်တော်မဟုတ်အကုန်လုံးကျင်းနေတာအကုန်လုံးခံရတာကျင်းနေတယ်ပဲပါတယ်ကျွန်တော်မဟုတ်ဘူးဤနော်အောက်ကလည်းပါတယ်အဲ့တော့ထုံးစံအတိုင်းပဲဒီအစီအစဉ်မှာပေါင်ရင်းကအမှန်တကယ်တော့အရင်ပြောဖို့ကောင်းပါတယ်ပြောစရာအရင်ကောင်းတဲ့အစီအစဉ်မှာဘယ်လိုဖြစ်လို့ပေါင်ဝင်ပြစ်တာလေးကိုပြောပြပေးပါဦးအာဘယ်လိုဖြစ်လဲဆိုတော့ဒီမျက်နှာဖုံးဝေးရမယ်ဆိုတာကိုစိတ်ဝင်စားတာဘာလို့လဲဆိုတော့လေဟိုမျက်နှာဖုံးဝေးလိုက်ရင်လေကိုမလုတ်ရဲတာတွေမပြောရဲတာတွေအကုန်လုံးလုတ်ရဲသွားတယ်ကွာပြီးတော့အေးဘယ်လိုခေါ်ပြလဲလူတယောက်တယောက်စကားပြောရင် eye contact ကအရေးကြီးရဲ့လေ eye contact မရှိရင်ဟိုလိန်ညာပြီးပြောလဲဘယ်သူမှမသိဘူးလေနော်အဲအဲ့ feeling ကိုသဘောချတယ် Okay လေနောက်တစ်ယောက်ဖြစ်သွားတဲ့သဘောမျိုးပေါ့နော်ပြောင်းအဲ့လိုမျိုးလုတ်လို့ရတယ်ပေါ့အဲ့ဒါပြန်ကျွန်တော်အဲ့မျက်နှာဖုံးတောင်းပေးလိုက်ပါမယ်အပြင်မှာလည်းလုတ်ချင်တာလုတ်ချင်တာအလုပ်ပါနဲ့အဲ့လိုပေါ့အဲ့တော့ဒီဟာပေါ့ချစ်စရာကောင်းတဲ့ပီကီအဝေစာလေးရရှိခဲ့တယ်ပေါ့နော်တခါတည်းပေးလိုက်မယ်အဲ့အဝေစာလေးကိုကြိုက်လာအဲ့အဝေစာထဲမှာဝင်နေရတဲ့အချိန်မှာကိုကူကပီကီလေးဖြစ်သွားလားအာပီကီလေးဖြစ်မဖြစ်တော့မသိဘူးဟာပေါ့နော်အစဆက်စားချင်းပွတ်တဲ့အချိန်မှာတော့လေညီမစင်မစိုက်ကိုတစ်ခုရှိရယ်အဲ့ညနေဖုံးပွေးရမယ်ဆိုအရန်ကြောက်တာကြောက်လို့ငိုတော့ငိုခဲ့ရတယ်ဒါပေမဲ့ဟိုတကယ်တမ်းနည်းနည်းကြာဘယ်လိုအခောက်ရည်ညားသွားတဲ့ခါကျစိတ်ကိုကိုကိုကြင့်ရတာပေါ့နော်အထဲမှာအသက်ရှူလို့အမှန်တော့အသက်ရှူကမကြက်ဘူးဒါပေမဲ့စိတ်ကြောင့်ကြက်သွားတာအဲ့လိုဖြစ်ပြီးတော့အဲ့ဒါဒါပေမဲ့အဲ့လိုပေါ့နော်အိတ်ဆိုင်ကိုတော့ထိန်းရတာပေါ့အခုတစ်ထိပဲအခုဒီဆင်းမမတက်ခင်တည်းကအဲ့လိုရှိတော့အဲ့ဒါကိုရှော့ရှော့ပြီးတော့လှုပ်တာအဲ့ဒါအဲ့ဒါဟိုပထမဆုံးဒီဆင်ပေါ်တက်မယ်ဆိုတကယ်အဲ့လိုဖြစ်တာလားတကယ်ဖြစ်တာဘာဖြစ်ဆိုအဲ့အနာဒီအဝတ်စားလိုက်ကနေမှစကိုတက်ခင်နေကြအပယောက်ျားကိုဖုန်းဆက်ပြီးတော့ငိုပြီးပြောတော့ငါမတက်ချင်ဘူးကြောက်လို့
ဒါမေးရအကြောင်းကြီးအကြောင်းကြီးဆိုတာပီကီလေးစင်ပေါ်တက်ရမှာတဲ့အကိုရဲနည်းနည်းလေးဟိုဖြစ်နေရတဲ့ဟုတ်တယ်ဟုတ်တယ်နည်းနည်းလေးစိတ်လုံချာနေမှာတော့ကိုပိုင်းနဲ့နည်းနည်းလေးဟိုဘယ်လိုခေါ်မလဲဟို contact me အောင်လုပ်လိုက်ပါအောင်ဆိုတော့ကျွန်တော်ထင်တာကျွန်တော်ဟိုဖောက်ပြီးထင်တာ။အော်တော့တွက်လိုက်တယ်ဗျာ။ကလေးကလေးတယောက်ဖြစ်မယ်ဆိုပြီးတော့ဘာလို့ကျွန်တော်အမြဲတမ်းအဲ့လိုမျိုးကျွန်တော်ထဲနေကြဆိုတော့လေ။ဆိုတော့ဒါပေမဲ့တခုရှိတာကတော့ဒါကြောက်နေပြီလို့သာပဲ။မကြောက်များမကြောက်ရင်ပင်ကြီးလေးကဘလောက်တောင်စင်ပေါ်မှာမြူးခါနေမယ်။အဲ့လိုပါအားကြောင့်မို့လေဒီဝတ်စုံလေးကြောင့်လေဟိုဆွတ်ဆားဆွတ်အချိန်မှာကြောက်တာကွာ။တကယ်တမ်းလှုပ်ရှားတခြင်းနဲ့ကြောက်လုံးဝအစိတ်ကမူပေါ်တာ။အဲ့လိုမူပေါ်ပါဘာ။ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်။အခုအနုပညာဘာလို့ကိုယ့်ရဲ့ကိုယ့်အဆိုတော်ဆိုတော့အဆိုပညာကိုလည်းပုံစံမျိုးစုံချပြခဲ့တယ်အဲခုနလိုမြူးကြွကြွလေးကပြခဲ့ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ပရိသတ်နဲ့ဆယ်လီစုံတော်ကြီးကိုနှုတ်ဆက်တဲ့အနေနဲ့နှုတ်ဆက်တခြင်းလေးတပုတ်လောက်တော့တီးဆိုပေးပါလို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်အားလုံးမင်္ဂလာပါမင်္ဂလာပါနနေဒီအစီအစဉ်လေးမှာပေါ့နော်တခြင်းလေးတပုတ်အဒီတိုင်းလေးကိုပရိသတ်ကိုအမှတ်တရအနေနဲ့ပေါ့နော်တခြင်းလေးတပုတ်ဆပြချင်ပါတယ်ဒီတခြင်းလေးကနည်းနည်းထွက်ရှိထားတာမကြသေးပါဘူးအာ single တခြင်းလေးတပုတ်တည်းပေါ့နော်တခြင်းလေးနာမည်ကအခိုက်အတန့်ဖူးစာလို့အမည်ရပါတယ်နားဆင်ပေးပါရှင်တမ်းမှန်ကြရတော့ပဲဆုံးတွေ့ခွင့်ရတဲ့ဒီညလေးမှာဒုနူရှင်နေကံစားမှုတစ်ချက်သေးဘလုံးမမေးလို့မရတဲ့ပုံချိန်များစွာအိမ်မတည်တည်တန်တားလုံးနေတဲ့ဒီချိန်မှာပူပင်တော့ကမိတော့တို့ဟာအဲ့လိုအတန်ကောင်းတယ်အဲ့ဒါပြောရလေတွေ့တော့မှာလုံးချိုပြီးဆိုထားတာလေဒါတကယ်သူ့ရဲ့မူရင်းအတန်ကောင်းတယ်တကယ်ဆိုတာချိန်မှာရင်ခွင်နေမင်းတို့ဝေဖို့မတန်ဆူရင်တန်စိတ်ကူးလေးနေချိန်နဲ့ခေရသူပါမထင်မထားစီစုအယုံနေမှနဲ့အလေလာပြီးဆုံးမို့ထားတမျိုးစီဝေးလုံးနေလေပဲမညာစံဘူးတခါတလေလွန်မိတယ်မထင်မထားချိန်စုအခုလိုထက်ခါချက်ကနှလုံးငါတဲ့ချီရိုက်ခဲမယုံနိုင်အောင်ပဲခွေညော်လင်းထားလေခံစားလေငါရဲ့ခိုင်တဲ့ပူဇော်ရဲ့ဆုံးတွေ့ခွင့်ရတဲ့ဒီညလေးသာမုတ်တထေဘလုံးမမေးလို့မရတဲ့ပုံချိန်များစွာအိမ်မတည်တည်ကိုမြင်ရောက်တန်းတားလို့နေစေဒီချိန်မှာရင်ခွင်နေမင်းတို့ဝေးဖို့မတောင်းဆိုရဲ့တာစိတ်ကူးလေးနဲ့ချိန်နာခေရသူပဲမချိန်မချာစီစူအယုံနေမှနဲ့အလေလာပြီမချိန်မချာစီစူအခုလိုချက်ကချက်ကနလောင်းနာတဲ့ချီရိုက်ခဲကြောင်နိုင်အောင်မေးခွေညော်လို့ထားလေခံစားပဲမချိန်မထားစီစအယုံနေမှနဲ့အလေလာပြီးဆုံးမထားတမျိုးစီဝေးလုံးနေလေပဲညာစံဘူးတခါတလေလွမ်းမိတယ်မချိန်မထားစီစအခုလိုချက်ခါချက်ကနလုံးလာတဲ့ချီ
tale kenzale kuye kai tempuza le just a night of worship thank you ဒီဝတ်စုံလေးဝတ်လိုက်ပြီဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်အချိုးစားနဲ့ပြောင်းသွားပြီလေနော်အဲ့လိုဆိုလှုပ်ရှင်တာတွေလှုပ်လို့ရသွားပြီကွာဒီဘွဲရုပ်နဲ့လိုက်မဲ့အကတွေပေါ့နော်အောက်ကရတွေရှောက်ကြတာကွာဒါပေမဲ့အဲ့ဒါကအမကကြိုက်တယ်ကြော်တာအဲ့လိုမျိုးဆိုအဲ့ဒါလေးကနည်းနည်းဒါပေမဲ့ကိုယ့်ရဲ့ဟိုအပြစ်မှုအဆက်ကြီးမပေါ်အောင်တော့ဂီးဆိုင်ရတာပေါ့နော်အဲ့ဒါလေးတခုတော့သတိထားပြီးတော့ကတာကွာဟုတ်အရင်ကြော်တယ်အရင်ကြော်ဆိုဟိုပြောရတယ်ပရိသတ်တွေထိုင်းနေဘလို့ခံစားရလဲဆိုအမအရင်ဆေးလို့ရှာနေသူကလေဘာပြောလို့ပြောမှန်းတော့မသိဘောနော်ဟိုကိုယ့်ကိုသူကလုံးဝမထင်ထားရင်သူဟိုတခြားလူတွေမှန်းလာတာကွာဒါပေမဲ့လုံးဝမဟုတ်ဘူးကိုယ်လည်းပြရတဲ့အကုန်လုံးဟာပြီတချို့ကြလဲကိုနဲ့အရင်မင်းကြီးနဲ့လူကြလဲတမျိုးပေါ့နော်သူတည့်ရလူကြတော့လုံးဝအန်အော်ဖြစ်သွားဆိုအဲ့မျက်နှာတွေကြည့်ပြီးပျော့တာအရင်ပျော့ပါတယ်အပြန်တရားမျက်နှာဖုံးနေတဲ့မှာတရားတော့ကြည့်နေကြတော့တော့ဘာလုပ်လဲဆိုတော့အိမ်မှန်းရတယ်တော်တော်ခေါင်းတွေလည်းကြိုက်ထားရင်ဒေါသထွက်တယ်ဘာလို့လဲမသိဘူးပေါ့နော်ဘာလို့ခုတည့်ရလဲဆိုအဲ့လိုမျိုးဖြစ်တာပေါ့နော်တခါလေးဒီစီစဉ်လေးမှာအဘဲဆဲလီဘရီတီကသူ့ရဲ့မျက်နှာဖုံးပေါ့နော်မျက်နှာဖုံးကို unmask လုပ်ရမယ်ဆိုတာကိုသိချင်ရင် channel မီးကနေပြသနေတဲ့The Mask Singer ဆိုတဲ့အစီအစဉ်လေးကိုတောက်ကြနေ9ခဏလေးခွဲမှာတရှိအားပေးနိုင်ပါတယ်လို့ပတင်းကောင်ပါဆင်ပါတယ်ရှင်။မျက်နှာဖုံးရှင်ဆယ်လီစီမီဖိုင်နယ်အဆင့်ရှင်ပြိုင်တဲ့ဒုတိယပိုင်းဖြစ်ပါတယ်။ပထမဆုံးကျွန်တော်ဖိတ်ခေါ်ခြင်းနဲ့မျက်နှာဖုံးရှင်ကဒီဇိုင်းနာဒီဇိုင်းနာအင်ကြီးချုံလို့ရှိရင်လေချုပ်ကဈေးမြောက်လိုက်တာဆိုအမြဲတမ်းညီးသွားမှုတယ်ဟုတ်တယ်ဟုတ်ဖခင်ကနာမည်ကြီးပြင်းသားတယောက်နဲ့တည်င်းနေအတွက်ပူတယ်မလားအိစာတွေလုံးနေတယ်ဒီနိုင်ငံတော်ကြီးတွေရောက်တာကျွန်တော်ဆရာပဲတော့လောမရှုပ်ဘူးဟိုနှစ်ချီထွက်တဲ့အထီကိုငိုတယ်ဟုတ်နာမည်လေးကတော့လေတီးစီလေးပဲမလားနာမည်လေးကစိတ်ပူစရာဟာတုန်ရောက်မတော့ညာလေးဆုံးမချင်လေးဟာပြောစရာဟဲ့ပြင်မြိုင်တချင်းဆိုတာရေကတာရေအဲဟိုဟာလေးဟိုစောကြောင်တာရေအဲ့ဘယ်ဟာပို့ပြီးတော့အကျွမ်းဆုံးလဲလက်ရှိအိမ်အောင်ကြာနေတယ်ဆိုရင်အိမ်အောင်ကြာတဲ့အမျိုးသမီးကိုအကျွမ်းမရောက်ခင်ထဲကချိန်ရတာမလားပရိသတ်ကိုမျက်နှာမချွတ်ပြရမယ်သူကတော့